င်္ဂလာညနေခင်းလေးပါဓမ္မမိတ်ဆွေများအားလုံးနှုတ်ခွန်းဆက်တာပါတယ်ကျန်းမာကြပါစေချမ်းသာကြပါစေတိမဲခလုံးနောက်ဆုတ်ပါစေလာမယ်ပြီဝေးပါစေစိတ်ချမ်းသာခြင်းကိုယ်ဤချမ်းမာခြင်းအပေါင်းနဲ့ပြည့်စုံကြပါစေလို့မေတ္တာပို့တာပါတယ်ဆုတောင်းပေးပါတယ်ညနေ like လေးရတော့ဒိဋ္ဌံဝင်ရောက်ခြင်းနဲ့ပတ်သက်ပြီးတော့မှနိဗ္ဗာန်သောဆိုင်ဝန်ကိုယ်တိုင်အဖြတ်တည်းကျုံရတယ်ဆိုတဲ့အကြောင်းအရာလေးကိုဝေမျှပေးမှာဖြစ်ပါတယ်တပီးတဲ့ဓမ္မမိတ်ဆွေများတို့တော့အထူးတလေမိတ်မဆက်တော့ဘူးเนาะအဲကျွန်တော်မသိသေးတဲ့ဓမ္မမိတ်ဆွေများအားလုံးညီလေးများညီမလေးများမိဘပြည်သူများအားလုံးကိုကျွန်တော်နာမည်ကဆိုင်ဝမ်ဖြစ်ပါတယ်အရင်တော့မော်ရီနဲ့တယောက်ဆောင်လုပ်ကိုလုပ်ကင်ပါတယ်တန်ခုနောက်ပိုင်းမှာနိဗ္ဗာန်စောအလုပ်ကိုလုပ်ကင်နေပါတယ်သာသနာပြုတထောင်တနေရာကနေသာသနာပြုလုပ်ငန်းကိုလုပ်ကင်ပေးနေပါတယ်နိဗ္ဗာန်စောပေါ့နော်နိဗ္ဗာန်စောဆိုင်ဝမ်ဖြစ်ပါတယ်နိဗ္ဗာန်ကုန်ကိုရောင်းချပါတယ်ဖျားပစ္စည်းလေးပေါ့နော်ဖျားပစ္စည်းလေးတွေနိဗ္ဗာန်ပစ္စည်းလေးတွေရောင်းချပါတယ်အရင်ကဆိုင်ဝမ်နဲ့အခုနိဗ္ဗာန်စောလုံနေတဲ့ဆိုင်ဝမ်တရားဓမ္မရှာနေတဲ့ဆိုင်ဝမ်ခொနည်းတာသမီနဲ့ပြည်သူလူထုကိုဖျားတရားတွေကိုတိတဲ့ကိုတက်တဲ့ဖျားတရားပညာရက်ကလေးတွေကိုဝေမျှပေးနေတယ်လမ်းညွှန်ပေးနေတဲ့နိဗ္ဗာန်စောဆိုင်ဝမ်အလုပ်ကိုလုပ်ကိုင်နေပါတယ်စီပွားရေးရတော့ဝမ်းစာစီပွားရေးရတော့ဝမ်းစာထမင်းစားဖို့ရည်တည်တဲ့ဝမ်းစာစီပွားရေးရတော့နိဗ္ဗာန်ကုန်ကိုရောင်းချပါလေနိဗ္ဗာန်ကုန်ကုန်ဆိုင်ဖွင့်ထားပါလေကျွန်တော်ရဲ့နိဗ္ဗာန်ကုန်ဆိုင်ကတော့29လမ်းနဲ့ကုန်တဲ့လမ်းတောင်မှာရှိပါတယ်နာမည်ကတော့ထွန်းတောက်ရှန်ဖြစ်ပါတယ်နိဗ္ဗာန်ကုန်နဲ့ပတ်သက်ပြီးတော့မှာယူခြင်းရတယ်ဖျားပစ္စည်းလေးတွေနိဗ္ဗာန်စောဆိုင်ဝမ်းစီမှာမာယူခြင်းနေဆိုလို့ရှိရင်မာယူနိုင်ပါတယ်မာယူလို့ရပါတယ်เนาะဒါဝမ်းစာအနေနဲ့လုတ်ကင်နေလို့ဖြစ်ပါတယ်တစ်ဖက်မှာတော့မဟာသမယသုတ်တော်တစ္ဆာရေစဉ်ဒိဋ္ဌံကျင့်စဉ် project ကိုဖြန့်ဝေနေတဲ့တကဘာလုံးပြန့်ပွားစီပင်လာအောင်ဖြန့်ဝေနေတဲ့နိဗ္ဗာန်စောတရားဖြစ်ပါတယ်ဒါအရင်ဆုံးလိုက်မှာကျွန်တော်မသိသေးတဲ့ခொနည်းသာသမီးတွေအတွက်ကိုမိတ်ဆက်ပေးတာဖြစ်ပါတယ်မဟာသမယသုတ်တော်တစ္ဆာရေစဉ်ဒိဋ္ဌံကျင့်စဉ်ကိုဒိဋ္ဌံတော်ကြီးကိုတာမန်ရွတ်တဲ့ပုံစံမျိုးမဟုတ်ဘဲနဲ့အဒိဋ္ဌံကျင့်စဉ်ကိုဖြန့်ဝေပေးနေတဲ့နိဗ္ဗာန်စောတရားဖြစ်ပါတယ်အားလုံးပဲမင်္ဂလာပါလို့မင်္ဂလာညနေခင်းလေးပါလို့နှုတ်ဆက်ပါတယ်ဝင်ကြည့်နေတဲ့ဓမ္မမိတ်ဆွေများအားလုံး share လေးတစ်ချက်နဲ့ကုသိုလ်ယူပေးသွားပါအောင်လို့နိဗ္ဗာန်စောဆိုင်ဝမ်းကနေတောင်းဆိုပါတယ် share တစ်ချက်နဲ့ကူညီပေးပါနော်ဘာသာရေးကိုတောင်းတနေရာကနေအထောက်ပံ့ဖြစ်စေတဲ့လူတယောက်ဘာသာရေးကိုသာသနာရေးကိုကိုတက်နိုင်တဲ့တောင်းတနေရာကနေအထောက်ကူဖြစ်စေတဲ့တန်မိုးရှိတဲ့လူတယောက်အဖြစ်ရည်တည်နေပါတယ်ဖြတ်သန်းနေပါတယ်အတွေ့အကြုံတွေလည်းအများကြီးရခဲ့တယ်အသက်တွေလည်းကြီးလာတယ်မနေ့ကဆိုရင်ကျွန်တော်ရဲ့မွေးနေ့ဖြစ်ပါတယ်မွေးနေ့မှာအဖြတ်တွေအများကြီးကြုံရတယ်မွေးနေ့မှာအဖြတ်တွေကြီးကြီးမားမားဖြတ်သန်းခဲ့ရပါတယ်ဖန်တီဇာနန္ဒမင်္ဂလာပါတင်မဖျားမင်္ဂလာပါဖျားဆရာတော်ဒီတန်ဃာတော်ဒီဆရာလေးတွေရောကြည့်ရှုနေတဲ့အတွက်တပည့်တော်မယိုဒီလေးမြတ်စွာနဲ့ဥခိုက်ပါတယ်ဖျားဝင်ရောက်ကြည့်ရှုနေတဲ့တန်ဃာတော်များဝင်ရောက်ကြည့်ရှုနေတဲ့ဆရာလေးများအားလုံးကိုလည်းနိဗ္ဗာန်စွာဆိုင်ဝန်းကနေယိုဒီလေးမြတ်စွာရှ िख ိုးဥခိုက်ပါတယ်ဖျားအဲ့တော့ယေဥဆုံး
်နေပါသောဆိုင်ဝန်ကနေဝေမျှခြင်းနာကအဲကျွန်တော်ကိုယ်တိုင်လေအတိတ်ခံပြန်ပြီးဝင်ရောက်နေတယ်မနေ့ကကျွန်တော်မွေးနေပေါ့နော်30လေးကျော်ခဲ့ပြီ40လမ်းကတ်လာပြီအချိန်တွေတဖြည်းဖြည်းကုန်လာတယ်အသက်တွေတဖြည်းဖြည်းကြီးလာတယ်ရင်းကျက်ရတော့မယ်တည်ခြင်းတရားမကြခင်နီးလာပြီစိတ်ကောင်းမွေးကြမယ်ကိုယ့်ရဲ့ပတ်ဝန်းကျင်မှာကိုယ့်ရဲ့ဘေးမှာဘယ်လိုပဲတင်ပါဖျားဘယ်လိုပဲစိတ်ညစ်စရာစိတ်ဆင်းရဲစရာတွေရှိနေပါစီကြော်လွားရမယ်အသက်ရှင်နေစဉ်ကာလအတွင်းမှာကြော်လွားရမယ်အာတင်ထားရမယ်စိတ်တက်စိတ်တက်ကြာနေတဲ့လူတွေစိတ်တက်ခံစားနေရတဲ့သူတွေအလုံးခုနှစ်ရက်သားသမီးတွေအကုန်လုံးကိုနိဗ္ဗာန်သောဆိုင်ဝန်းကနေတရားလေးနဲ့ပေါင်းပြီးတော့မှခွန်အားပေးခြင်းပါတယ်ဘလို့ပဲခက်ခဲတွေကြုံနေရကြုံနေရဘလို့ပဲဒုက္ခတွေပင်လေတွေနဲ့ရင်ဆိုင်နေရရင်ဆိုင်နေရရအောင်အတင်းထားပါငါကြော်ဖြတ်မယ်ငါရအောင်ကြော်လွားမယ်ငါရအောင်လုပ်မယ်ဒီအခက်ခဲတွေလက်ရှိကြုံနေရတဲ့ကျွန်တော်တို့အားလုံးကြုံနေရတဲ့အခက်ခဲတွေအကုန်လုံးကိုဖျားကိုအားကိုးမယ်ကိုကိုကိုအားကိုးမယ်နှစ်မျိုးနော်ဖျားတရားမမေ့ဘူးဒါဒီနေပါဆိုဆိုင်ဝင်ရဲ့ live ဒီ public live ဖြစ်တဲ့အတွက်လူတန်းစားမျိုးစုံဘာသာမျိုးစုံအလွာမျိုးစုံအဆင့်အတန်းမျိုးစုံဝင်ကြီးကြမှာအဲ့ဒီအတွက်အခြားဘာသာများကလည်းဝင်ရောက်ကြည့်ရှုနေတယ်ဆိုလို့ရှိရင်မိမိရဲ့ဘာသာတရားကိုမမေ့ကြပါနဲ့လို့တိုက်တွန်းပေးပါတယ်ဗုဒ္ဓဘာသာတရားဖြစ်တော်ညာလေးအခြားဘာသာများကိုလည်းတိုက်တွန်းပေးပါတယ်နှိုးဆော်ပေးပါတယ်မိမိကိုယ်ကိုယ်ယုံကြည်တဲ့ဗုဒ္ဓဘာသာအပါဝင်အခြားသောဝင်ရောက်ကြည့်ရှုနေတဲ့ခရစ်ယာန်ဘာသာများလေးစားချစ်ခင်ရတဲ့အစ္စလမ်ဘာသာများလေးစားချစ်ခင်ရတဲ့ဟိန္ဒူဘာသာဝင်များအားလုံးကိုနှိုးဆော်ပါတယ်နိဗ္ဗာန်စောတယောက်ပြီးပြီးနိဗ္ဗာန်စောတယောက်ပိတစွာနှိုးဆော်ပါတယ်ဘာသာအားလုံးကိုအယုတ်အလက်အမျက်မရွေးအစင်တန်းအလွာအတီးတီးရနေဝင်ရောက်ကြည့်ရှုနေကြတဲ့ဘာသာပေါင်းစုံကလူတန်းစားများအစင်တန်းအတီးတီးရလူတန်းစားများအားလုံးကိုနှိုးဆော်ပါတယ်အတင်းထားပါတင်ပါဖျားဟောတပည့်တော်ပို့ပေးပါဖျားလက်ခံပါတယ်ဖျားအားလုံးမေဘာသာခြားအားလုံးကိုလည်းနှုတ်ခွန်းဆက်တာပါတယ်ခရစ်ယာန်ဘာသာများကိုလည်းနှုတ်ခွန်းဆက်တာပါတယ်အစ္စလမ်ဘာသာဝင်များကိုလည်းနှုတ်ခွန်းဆက်တာပါတယ်ဟိန္ဒူဘာသာဝင်များကိုလည်းနှုတ်ခွန်းဆက်တာပါတယ်ဒီ live ဒီလွတ်လပ်စွာဝင်ရောက်ကြည့်ရှုနေတဲ့ public live ဖြစ်တဲ့အတွက်လူတန်းစားအသီးသီးမှာအလွာအသီးသီးတွေပါမယ်ဘာသာအသီးသီးပါမယ်အားလုံးကိုလေးစားချစ်ခင်စွာနဲ့နှုတ်ခွန်းဆက်တာပါတယ်ယခုကြက်တဲနေတဲ့အခြေအနေတွေမှာယခုဒုက္ခတွေဖြစ်နေတဲ့အခြေအနေတွေမှာကျွန်တော်ဘာသာတရားနဲ့ရှင်တွဲပြီးတော့မှခွန်အားလေးပေးခြင်းပါလေအားတင်ထားပါကျွန်တော်တို့တွေရှင်တန်ရတဲ့အချိန်ခဏလေးပဲခဏလေးပါပဲအားတင်ထားပါလုံးဝစိတ်ကိုမလျှော့လိုက်ပါနဲ့ယသော်ဘုရားလည်းအတီလင်းဟောကြားထားပြီးသားပါစိတ်ကအဓိကပါကိုယ့်ရဲ့ဘဝတက်တန်းတလျှောက်ကိုစိတ်ကဥဆောင်ပါတယ်စိတ်မှာပါဝါရှိပါတယ်စိတ်မှာခွန်အားရှိပါတယ်အဲ့ဒီစိတ်ကိုလုံးဝမလျှော့ချလိုက်ပါနဲ့စွဲတင်ထားပါအားလုံးပဲဒုက္ခတွေရောက်နေကြမယ်နားလေတယ်အားလုံးပဲအကျက်သေးတွေရင်ဆိုင်နေရမယ်နားလေတယ်ဒါကြောင့်မို့လို့တရားနဲ့ရှင်ပြီးခွန်အားပေးတာလည်းပါပါတယ်ကိုယ်နိုင်ငံသူနိုင်ငံသားဘာသာရေးဘာသာခြားအားလုံးအခြားလူမျိုးအားလုံးခွန်အားပေးပါတယ်
ဗုဒ္ဓဘာသာအနေနဲ့ကတော့အတ္တဟိအတ္တနောနာထောမိမိကိုယ်ကိုကိုးကွယ်ရဖြစ်ပါတယ်ကိုယ့်ကိုယ်ကိုလည်းလုံးဝဆွဲလျှော်လို့မရပါဘူးလုံးဝစိတ်ဓာတ်ကိုအကြမခံပါနဲ့ကိုယ့်ပတ်ဝန်းကျင်မှာစိတ်ညစ်စရာတွေညာနေလိမ့်မယ်ကိုယ့်ပတ်ဝန်းကျင်မှာကိုယ့်ကိုဆွဲချတဲ့အရာတွေညာနေလိမ့်မယ်ကိုယ့်ရဲ့ခေါင်းထဲမှာကိုယ့်ရဲ့အတိုင်းဝိုင်းမှာဆွဲချတဲ့အရာတွေညာနေလိမ့်မယ်ရှောင်မှာအကုတုဆိုတာထိတ်တိုက်သွားတွေ့ရင်ကူးတယ်အကူမခံပါနဲ့ရှောင်မှာဟုတ်ကဲ့ပါဓမ္မမိတ်ဆွေအေးမြတ်သူချမ်းမြေ့မြေတာတုံ့ပြန်ပါစီအေးချမ်းပါစီအဲ့တော့လူဒန်းစားပေါင်းစုံကြည့်ရှုနေတဲ့ဘာသာပေါင်းစုံကြည့်ရှုနေတဲ့ဒီ public live မှာခွန်အားပေးပါတယ်အခြားလူမျိုးကွဲများအခြားဘာသာကွဲများကိုလည်းခွန်အားပေးပါတယ်မိမိတို့ကိုယ်ကိုယ်ယုံကြည်ရာဖြစ်တဲ့ဘုရားသခင်အလားရှင်တော်မြတ်ဟိန္ဒူဘာသာဖြစ်တဲ့ဟိန္ဒူလူမျိုးတို့ကိုလည်းခွန်အားပေးပါတယ်ကိုကိုကိုလည်းညံကိုတုံးပြီးတော့မှဝမ်းရည်ကိုဖြည့်ရှင်းမှလုံးဝဇွဲမလျှော့ပါနဲ့လုံးဝစိတ်ဓာတ်မကျပါနဲ့ဖျားကိုယုံကြည်ပါဖျားကိုအားကိုးပါဘာသာရေးကိုအားကိုးပါဖျားကိုအားကိုးပါတိုက်တွန်းပါလေအချိန်ချင်းတိုက်တွန်းပါလေအာမခံပြီးတိုက်တွန်းပါလေဖျားတရားမမေ့ဘဲနဲ့တစ်ဖက်ကအလုပ်ကိုစူးစမ်းလို့ရှိရင်မမြင်အပ်မြင်အပ်တွေမမြင်ရတဲ့ frequency အဆောက်အရှောက်ပုံကူတွေဘာသာတိုင်းမှာရှိပါလေယုံကြည်ပါတိုက်တော်ပါလေနှိုးဆော်ပါလေတိတ်ပန်နီးကြနိဗ္ဗာန်ဆိုဆိုင်းဝိုင်းကကိုယ်တိုင်ဖြတ်တန်းခဲ့တဲ့အတွက်ကိုယ်တိုင်တွေ့ကြုံခံစားဆန်းစားခဲ့ရတဲ့အတွက်နိဗ္ဗာန်ဆိုဆိုင်းဝိုင်းကဓမ္မမိတ်ဆွေအားလုံးကိုခုလိုမျိုးတိတ်ပန်နီးကြလက်တွေ့ဆန်းဆန်းတိုက်တော်ပေးတာဖြစ်ပါလေကိုကိုတိုင်းလည်းအလုပ်ကိုစူးစမ်းရမယ်ကိုကိုတိုင်းလည်းပတ်စံရှာရမယ်ဝိုင်းရေးအတွက်ဖြည့်ရှင်းရမယ်လုံးဝဆွဲလျှော့လို့မရဘူးเนาะစိတ်တက်လုံးဝမကြပါနဲ့နိဗ္ဗာန်ဆိုဆိုင်းဝိုင်းလေလူသားတယောက်ပါသွေးနဲ့သားနဲ့အယိုးနဲ့ဖွဲ့စည်းထားတာတိဆောက်ထားတာစိတ်တက်ကြပါလေပြဿနာဘောင်းဆောင်ကြုံရပါလေစိတ်တက်ကြပါလေအတိုက်ခိုက်ဘောင်းဆောင်ကြုံရပါလေတို့တော့အတိတတိလုံးဝမလွတ်ပါဘူးကတ်ထားပါတယ်အတိကိုလည်းကတ်ထားပါတယ်တတိကိုလည်းကတ်ထားပါတယ်အတိတတိကတ်ထားတဲ့အတွက်လောကဓာတ်ရှစ်ပါးကိုသူများထက်ဆိုင်ရင်တော့တော်တော်လေးတတ်တာပါတယ်ဘာလို့လဲတရားလွတ်မသွားဘူးအတိတတိတရားကတ်ထားတဲ့အတွက်တရားရှိတဲ့အတွက်ခံတော့ခံရတယ်ဒါပေမဲ့မပြင်းထန်ဘူးဘာလို့လဲတရားရှိလို့ပါအဲ့တော့ခွန်ရဲ့ဒါသမီအားလုံးဘာသာခြားအားလုံးခရစ်ယာန်ဘာသာဝင်တွေအစ္စလာမ်ဘာသာဝင်တွေဟိန္ဒူဘာသာဝင်တွေဗုဒ္ဓဘာသာဝင်တွေဘာသာကြီးလေးဘာသာစလုံးကိုနိဗ္ဗာန်စွာတရားအနေနဲ့တာဝန်ကျေစွာတိုက်တွန်းပါတယ်လုံးဝဇွဲမလျှော့ပါနဲ့လုံးဝစိတ်ဓာတ်ကိုအကျမခံပါနဲ့စွဲတင်ထားပါစိတ်ဓာတ်ကိုရအောင်စွဲတင်ထားပါခွန်အားရစေတဲ့ဗီဒီယိုတွေကြည့်ပါတရားဘာဝနာများများပွားများပါကျမ်းစာများများဖတ်ပါခရစ်ယာန်ဘာသာဝင်များဟိန္ဒူဘာသာဝင်များအစ္စလာမ်ဘာသာဝင်များကျမ်းစာများများဖတ်ပါဘုရားသခင်စီမှာဆုတောင်းပါရအောင်ဆုတောင်းပါဘုရားသခင်ကိုဆုတောင်းပါအလာကိုဆုတောင်းပါဗုဒ္ဓဘာသာဝင်များကလည်းမြတ်စွာဘုရားကိုဆုတောင်းပါတစ္ဆာဆိုပါဖျားကိုလုံးဝမမေ့ပါနဲ့တရားကိုလုံးဝမမေ့ပါနဲ့ကဘာကြီးဒီနေမကောင်းကဘာကြီးမကျမ်းမာဖြစ်နေတယ်ဒါကြောင့်မို့လို့ကိုယ့်ရဲ့ဘေးပတ်ဝန်းကျင်မှာဘယ်လိုပဲစိတ်ညစ်စရာတွေပဲရှိရှိကိုယ့်ရဲ့ဘေးပတ်ဝန်းကျင်မှာဘယ်လိုပဲစိတ်ပျက်စရာတွေပဲမြင်တွေ့နေရမြင်တွေ့နေရကိုယ့်ရဲ့စိတ်ကိုရအောင်ဆွဲတင်ထားပါ။ဗုဒ္ဓဘာသာများဓမ္မမိတ်ဆွေများကိုလည်းအထူးတိုက်တွန်းခြင်းနဲ့တရဏဂုံ၃ပါးကိုလုံးဝမမေ့ပါနဲ့။တရဏဂုံ၃ပါးဗုဒ္ဓံတရဏံကိစ္ဆာမိဓမ္မံတရဏံကိစ္ဆာမိတန်ကံတရဏံကိစ္ဆာမိအမြဲတမ်းပူဇော်ပေးနေပါ။မင်္ဂလာပါဓမ္မမိတ်ဆွေချိုဝေ
မက်ဆင်ဂျာမှာဆက်သွယ်ပေးပါနော်စေတနာမေတ္တာထားပြီးပြန်လည်ဝင်မြပေးပါမယ်တေချာရှင်းပြပေးပါမယ်တေချာဆွဲခေါ်တွဲခေါ်ပေးပါမယ်အဲ့တော့ဘာသာကြီးလေးဘာသာစလုံးလူမျိုးကွဲလူမျိုးခြားများအားလုံးဒီအချိန်ဒီမှာခက်ခဲနေတဲ့အချိန်ဒီမှာကြက်တဲနေတဲ့အချိန်ဒီမှာစီပွားရေးတွေအားလုံးထိုးကြနေတဲ့အချိန်ဒီမှာကိုယ့်ရဲ့စိတ်ဓာတ်ကိုထိုးကြမသွားဖို့အထူးလိုအပ်ပါလေဆွဲတင်ထားပါရအောင်ဆွဲတင်ထားပါမင်္ဂလာပါနှုတ်ဆက်နေကြတဲ့ဓမ္မမိတ်ဆွေများမင်္ဂလာပါလုံးဝဆွဲတင်ထားပါစိတ်ဓာတ်တက်ကြွစေတဲ့အရာတွေကြည့်ပါစိတ်ဓာတ်ခွန်အားရစေတဲ့အရာတွေကိုနှလုံးသားထဲကိုရအောင်တွဲမှာအာဟုတုဆိုတာကူးတယ်နော်တို့များဓမ္မမိတ်ဆွေများအာဟုတုဖြစ်စေတဲ့အရာတွေစက္ခုအာယုန်ဒီအကြာအာယုန်ဒီအကုသို့ဖြစ်စေတဲ့အရာတွေအကုန်လုံးရှောင်ပါရအောင်ရှောင်ပါအရင်ဦးဆုံးစိတ်ဓာတ်ကြလို့လုံးဝမရပါဘူးစိတ်ဓာတ်ကိုမြင့်တင်ပေးထားပါစိတ်ဓာတ်ကြတာနဲ့စိတ်ဓာတ်တည်သွားတာနဲ့ဘဝတည်သွားတာနဲ့အတူတူပါပဲကျွန်တော်ဒီချိန်ဒီနေရာမှာဒီ like လေးကိုလွှင့်တာတထောင်တင်တနေရာအနေနဲ့ခொနည်းသာသမီများအနေနဲ့ခွန်အားရစေမယ်လို့မျှော်လင့်ပါတယ်ကိုလုံးဝအားတင်ထားပါငါနောက်ဆုံးအချိန်တွေရအောင်ဒီအချိန်တွေကိုကြော်ဖြတ်မယ်ဒီ live ကိုကြည့်ရတဲ့အထဲမှာဝမ်းရေးခက်ခဲနေတဲ့သူတွေပါမယ်အကျွေးပေးစရာရှိလို့ခေါင်းကိုက်နေတဲ့သူတွေပါမယ်အစင်မပြေမှုတွေအရန်များလွန်တဲ့အတွက်စိတ်ဓာတ်တွေကျပြီးထိုင်ပြီးစိတ်ညစ်နေတဲ့ဓမ္မမိတ်ဆွေတွေပါလိမ့်မယ်အခြားဘာသာဝင်တွေမှာလည်းစိတ်တွေညစ်နေတဲ့ခொနည်းသားသမီးတွေလူတန်းစားအလွာအသီးသီးတွေညီကိုမောင်နှမတွေပါလိမ့်မယ်လုံးဝစိတ်ဓာတ်ကြလို့မရပါဘူးကျွန်တော်တို့ဒီချိန်မှာလုံးဝစိတ်ဓာတ်မကြပါနဲ့ကျမ်းမာကြီးကိုအထူးကယူဆိုင်ပါကျွန်တော်တို့လူတက်တန်းတူတူလေးပါခဏလေးပါအသက်60တန်းပဲကျန်ပါတော့တယ်တူတူလေးပါခဏလေးနေရမှာနော်တည်ခြင်းတရားလာမှာကျွန်တော်အဖေဆုံးသွားတယ်ကျွန်တော်အမေဆုံးသွားတယ်ကျွန်တော်လက်ပေါ်မှာပဲမေမေဆုံးသွားတယ်တည်ခြင်းတရားကိုကျွန်တော်မျက်လုံးနဲ့တဲ့တဲ့ကျွန်တော်တွေ့လိုက်ရတယ်မမြဲဘူးဘယ်အရာမှမမြဲဘူးကုန်ထားခဲ့ရမှာခဏလေးပဲကျွန်တော်တို့တွေအကုန်ခဏလေးပဲမှန်ပါလေခန္ဓာရှိနေတဲ့အတွက်လောကီရေးရတယ်အကုန်လုံးလူလောကရဲ့ပြဿနာရေးရတယ်အကုန်လုံးကျွန်တော်တို့ဒီခန္ဓာရှိနေတာ哦ဒီခန္ဓာကြီးရှိနေတဲ့သူရဲ့ပြဿနာတွေကြုံနေရမှာလောကဓာတ်၈ပါးကကြုံနေရမှာဒီခန္ဓာရှိနေတာ哦ဒါပေမဲ့ဒီနေရာမှာဘာနဲ့ထိန်းလို့ရလဲတရားကိုလုံးဝမပြတ်ပါနဲ့တရားကိုလုံးဝမမေ့ပါနဲ့အတိတတိကတ်ထားပါလုံးဝကတ်ထားပါမလွတ်ပါနဲ့အတိတတိကတ်တဲ့လူကတာမန်တရားမရှိဖျားမရှိအတိတတိမရှိတဲ့လူထက်ခံစားပါလေနိဗ္ဗာန်ဆိုဆိုင်ဝန်းသည်လေမနေ့က73ရက်ကျွန်တော်ရဲ့မွေးနေ့ပါပြန်ပြီးတော့ဒိဋ္ဌံစဝင်ပါပြီမဟာသမယတုတ်တော်တစ္ဆာရည်စဉ်ဒိဋ္ဌံကျင့်စဉ်ပြန်လည်ဝင်ရောက်ပါပြီဒိဋ္ဌံကျင့်စဉ်မနေ့ကမွေးနေ့မှာဝါရင်3လပြန်လည်ဝင်ရောက်ပါပြီဒီနေရာမှာဝင်မြကျင်တာကနိဗ္ဗာန်စောဆိုင်ဝန်းကိုယ်တိုင်လေအဖြတ်တီအမျိုးမျိုးကြုံရပါတယ်အားနေတဲ့နေရာကနေအဖြတ်တီအမျိုးမျိုးလာပါတယ်အဖြတ်တီအမျိုးမျိုးဝင်ပါတယ်ပြိတ်ညောင်ခံရတာပါစိတ်လွတ်ပါတယ်အဲ့ဒါကိုအတိနဲ့ပြန်ဆွဲခေါ်ပြီးမနေထိုင်ရပါတယ်မနီးကအဋ္ဌံစဝင်နေ73ရက်နေ့ကျွန်တော်မွေးနေ့မှာအဋ္ဌံပြန်နေစပြီးဝင်ရောက်တယ်အချိန်မှန်နေရာမှန်အတ္တမှန်တတလွတ်အဋ္ဌံပြန်လည်ဝင်ရောက်တယ်ဝင်တဲ့နေ့မှာပဲအဖြတ်အကြီးလာတယ်ကျွန်တော်နဲ့ဆယ်စုနှစ်တာပေါင်းခဲ့တဲ့ညီကိုမောင်နှမလိုမျိုးရင်းချလိုမျိုးပေါင်းခဲ့တဲ့အရန်အေးတဲ့တိတ်ခါလဲရှိတဲ့ပညာတတ်တဲ့ပတ်စံလဲချမ်းသာတဲ့ကျွန်တော်ရဲ့မိတ်ဆွေစိတ်ထဖောက်ပြီးတော့မှကျွန်တော်ရဲ့ဂုံတိတ်ခါကိုစော်ကားတယ်အဖြတ်နိဗ္ဗာန်ဆိုဆိုင်ဝင်ဝင်မြကျင်တာအဖြတ်ဝင်တာမဟာသမယတုတ်တော်တစ္ဆာရည်စဉ်ဒိဋ္ဌံကျင့်စဉ်ကိုပြန်လည်ဝင်ရောက်တဲ့အချိန်မှာအကြီးလာတာအဖြတ်ကကိုယ့်ရဲ့ဓမ္မမိတ်ဆွေတွေဒိဋ္ဌံကျင့်စဉ်ဝင်ရောက်တဲ့ဓမ္မမိတ်ဆွေတွေကိုနိဗ္ဗာန်ဆိုဆိုင်ဝင်ကနေပြီးတော့လက်တွေ့ကိုယ်တိုင်လည်းကြုံရတယ်ဆိုတာကိုလက်တွေ့ဝင်မြပေးတာပါ
တချို့ကပြောကြတယ်ဆရာကြီးဘလို့အဖြတ်တွေလာတာလဲဆရာကြီးအဖြတ်ဆိုတာကျွန်တော်ကျမတို့နားမလည်လို့ပါအဲ့လိုမျိုးလာတာပါမထင်မှတ်တဲ့နေရာကနေဝင်လာတာပါအဖြတ်ကအဲ့ဒါကိုကိုကအတိတ်တည်းကပ်ပြီးတော့မှကြိုတင်ပြင်ဆင်ထားရတာပါမနေ့ကပြဿနာတက်သွားတဲ့မိတ်ဆွေတွေဆိုလို့ရှိရင်မိသားစုလိုမျိုးနေလာတာနှစ်ပေါင်းများစွာမိသားစုလိုနေလာတာတယောက်နဲ့တယောက်အရန်ယုံကြည်တယ်တယောက်နဲ့တယောက်အရန်ချစ်ခင်တယ်တယောက်နဲ့တယောက်အရန်လေးစားတဲ့ညီကိုတွေလိုမောင်နှမတွေလိုမိသားစုတွေလိုဆယ်စုနှစ်တစုစာနေလာတဲ့မိတ်ဆွေတွေကကိုယ့်ရဲ့ဂုဏ်သိက္ခာကိုစော်ကားတာကိုယ့်ရဲ့ကိုချင်းတရားကိုစော်ကားတာအဖြတ်အဖြတ်လုံးဝကွဲသွားတယ်မပတ်သက်တော့ဆက်ပြီးမပတ်သက်တော့အဲ့တော့ဒီအဋ္ဌံကျင့်စဉ်ဒီအင်မတန်စွမ်းအားပြင်းနေအစွမ်းကြီးတယ်အဆောက်ရှောက်ကြီးတယ်မဟာသမ ्या တုတ်တော်တစ္ဆာရေစဉ်အဋ္ဌံကျင့်စဉ်တော်ကြီးဒီမရေမတွက်နိုင်တော့အောင်များပြားတဲ့စัจ java လာတိုက်တောင်းမှရှိတဲ့နတ်တွေနတ်ကောင်းနတ်မြတ်နတ်အတီးတီးတွေဆောက်ရှောက်တာဖြစ်တဲ့အတွက်ပုံကိုအတီးတီးတွေဆောက်ရှောက်တာဖြစ်တဲ့အတွက်အင်မတန်အစွမ်းကြီးတယ်စီကံကြီးတယ်ဒါကြောင့်နိဗ္ဗာန်ဆိုဆိုင်ဝမ်းကပြောတယ်ဓမ္မမိတ်ဆွေများဒီတစ္ဆာရေးစဉ်ဒိဋ္ဌံဝင်ရောက်တော့မဲ့ဓမ္မမိတ်ဆွေများကိုနိဗ္ဗာန်ဆိုဆိုင်ဝမ်းအမြဲတမ်းမှားတယ်ဆောင်ရန်ရှောင်ရန်အချက်တွေရှိတယ်ဓမ္မမိတ်ဆွေများသတိထားပါဆောင်ရမယ့်အချက်တွေရှောင်ရမယ့်အချက်ဆောင်ရန်ရှောင်ရန်အချက်တွေတို့များဓမ္မမိတ်ဆွေများကြုံရမယ်ရှိတယ်စီကံနေလိုက်တာပါပို့ပြီးအစွမ်းထက်ခြင်းနဲ့ကိုယ့်ရဲ့တစ္ဆာဆုတောင်းနေပို့ပြီးပြည့်ခြင်းနဲ့ပြည့်ဝခြင်းနဲ့လောကီလောကုတ္တရာနှစ်ဖြာအကျိုးပြည့်စုံခြင်းနဲ့ဆိုရင်ဆောင်ရန်ရှောင်ရန်စီကံချက်တွေကိုလိုက်တာပါလို့နိဗ္ဗာန်ဆိုဆိုင်ဝန်ကနေအမြဲတမ်းဝေမျှတယ်အမြဲတမ်းတတိပေးတယ်အမြဲတမ်းတတိပေးတယ်မဟာသမ ्या တုတ်တော်တစ္ဆာရေစဉ်ဒိဋ္ဌံကျင့်စဉ်တော်ကြီးသည်တာမန်ရိုးရိုးရွတ်တဲ့ပုံစံမျိုးမဟုတ်ပါဘူးတာမန်ရိုးရိုးဖွင့်တဲ့ပုံစံမျိုးတို့များဓမ္မမိတ်ဆွေများမဟုတ်ပါဘူးအင်မတန်စွမ်းအားကြီးတယ်အင်မတန်အဖြတ်ကြီးတယ်အင်မတန်အဆောက်အရှောက်ကြီးတယ်အယံတတိထားရပါတယ်ဆောင်ရန်ရှောင်ရန်အချက်တွေများစွာရှိပါတယ်အင်မတန်တတိထားရပါတယ်မလွယ်ပါဘူးအယံအစစ်မြင့်ပါတယ်အဋိဌံကျင့်စဉ်ဖြစ်ပါတယ်တလအဋိဌံဝင်ရောက်ရပါတယ်လုံးဝမလွယ်ပါဘူးခက်ခဲပါတယ်အင်မတန်ခက်ခဲပါတယ်ဘာကြောင့်နိဗ္ဗာန်ဆိုဆိုင်ဝမ်းကခက်ခဲတယ်လို့ဝေမျှတာလဲဆိုရင်အဖြတ်တွေအရန်ကြီးတဲ့အတွက်ခက်ခဲတယ်လို့ဝေမျှတာပါဆိုင်ဝမ်းဒီနိဗ္ဗာန်ဆိုအလုပ်ကိုလုပ်နေတာ3နှစ်ရှိခဲ့ပါပြီအရင်ကတော့မော်ဒယ်နဲ့တယောက်ဆောင်လုပ်တယ်ဒါပေမဲ့အခုလာငားရင်လည်းရိုက်တယ်လာမငားရင်မရိုက်ဘူးဝမ်းစာရှိသေးတာကိုကိုယ့်ရဲ့ဝမ်းစာဖြည့်ရှင်းရမယ်လေနော်ဒလောစင်မှာနိဗ္ဗာန်ကုံလေးတွေရောင်းနေဖရာပစ္စည်းလေးတွေရောင်းနေမဟာသမ ्या တုတ်တော် project တစ္ဆာရေးစဉ်ဒိဋ္ဌံကျင့်စဉ်ကြီးကိုတကယ်ပါလုံးကဗုဒ္ဓဘာသာမြန်မာတွေကိုပြန့်ပွားပေးတဲ့နိဗ္ဗာန်ဆိုအလုပ်ကိုလုပ်တယ် project နဲ့သွားတာတကယ်ပါလုံးထိဖြန့်ဝေပေးခြင်းတာမြန်မာနိုင်ငံတစ်ခုတည်းမဟုတ်ဘူးဒီမဟာသမ ्या တုတ်တော်ကြီးတည်ဘလောက်ထိစွမ်းနေဘဝတစ်ခုလုံးဘယ်လောက်ထိပြောင်းလဲစေနိုင်နေအန်ဒီရီဘယ်လောက်ထိကင်းနေအကြီးဖြစ်မဲ့ဟာကတည်တည်လေးပဲဖြစ်တယ်တည်တည်လေးဖြစ်မဲ့ပြဿနာကလုံးဝပပျောက်သွားတဲ့အထိအစွမ်းထက်တယ်ဒါဟာမဟာသမ ्या တုတ်တော်ကြီးပါဒါပေမဲ့အဲ့လိုမျိုးအောင်မြင်မှုတွေမရခင်မှာပဲအဖြတ်တွေအရင်လာတယ်အဲ့ဒီအဖြတ်တွေကိုတို့များဓမ္မမိတ်ဆွေများကတောင့်ခံရမယ်ကြော်ဖြတ်ရမယ်အတိဆရာပြောသလိုပဲအတိတ္တိကတ်ရမယ်အတိတ္တိလုံးဝလွတ်လို့မရဘူးအတိတ္တိကတ်ရမယ်အဲ့တော့နိဗ္ဗာန်သောဆိုင်ဝံဝေမျှခြင်းတာကနိဗ္ဗာန်သောဆိုင်ဝံကိုယ်တိုင်လေပြန်လဲဝင်ရောက်တဲ့အချိန်မှာကြီးမားတဲ့အဖြတ်ကြီးဝင်လာတယ်မနေ့ကစတာနော်ဒိဋ္ဌံမနေ့ကပြန်စတာကိုဗစ်ကာလမှာတတိယဝေကိုဗစ်ကာလမိသားစုတွေတစုလုံးကိုဗစ်ထိတယ်အဖိုးဆုံးနဲ့အဖေဆုံးနဲ့အမေဆုံးနဲ့အကုန်လုံးမိသားစုတွေဆုံးရှုံးခဲ့ရတယ်နာကျင်တာပေါ့ရွှေတောင်ကြီးပြူသွားတာလေမိဘဆုံးတာလေအစားထိုးမရတဲ့မိဘနဲ့အချိန်နဲ့လောကကြီးမှာအစားထိုးမရတဲ့အရာတစ်ခုဆုံးရှုံးသွားတာမိဘတည်တာလေအမေတည်တာအဖေတည်တာရွှေတောင်ကြီးပြူသွားတာဒါပြင်မေမေမတည်ခင်မှာကျွန်တော်အားပေးသွားတဲ့စကားလေးတစ်ခွန်းရှိတယ်
ကျွန်တော်ရင်ထဲနှလုံးသားထဲမှာအမြဲတမ်းမှတ်ထားတယ်ငါသားတဲ့လူတိုင်းကအသေးချင်းတရားကိုလူတိုင်းရင်ဆိုင်ကြရမှာတဲ့အမေမကြောက်ဘူးတဲ့သေမာကိုအမေမကြောက်ဘူးတဲ့အမေကျွန်တော်ကိုပြောသွားတဲ့တရားစကားလေးတစ်ခုကျွန်တော်ရင်ထဲမှာအမြဲတမ်းမှတ်ထားတယ်သေချင်းတရားကိုငါတို့တွေအားလုံးရင်ဆိုင်ကြရမှာတဲ့ငါသားကတရားဘာဝနာတွေအားထုတ်ပြီးတော့မှခုနှစ်ရက်သားသမီးတွေကိုလမ်းညွှန်ပေးနေတာအမေကုန်ယူတယ်တဲ့အမေပီတိဖြစ်တယ်တဲ့အမေဝမ်းသာတယ်တဲ့အမေတည်သွားပြီတဲ့နောက်ပိုင်းမှာလဲငါသားဒီအလုပ်ကိုဆက်လုပ်ပေးပါတဲ့လူတွေကိုတရားပြပေးပါလူတွေကိုဖျားတရားလမ်းညွှန်ပေးပါငါသားတဲ့အမေပြောသွားတဲ့စကားလေးပါကျွန်တော်အမေကျွန်တော်ကိုမသေးခင်မှာဆုံးမသွားတဲ့စကားလေးပါအဲ့တော့ကျွန်တော်မိဘစကားကိုလည်းကျွန်တော်မျိုးဝယ်မကြနားထောင်ပါနဲ့တန်မိုးရှိတဲ့လူသားတယောက်အနေနဲ့ကျွန်တော်ရက်တည်နေပါတယ်တန်မိုးရှိတဲ့လူသားတယောက်အနေနဲ့ကျွန်တော်ဖြတ်သန်းနေပါတယ်ကို့အတွက်ဆိုတာထက်ကျွန်တော်ခု35လေးရောက်ခဲ့ပါပြီကျွန်တော်အသက်35လေးရောက်ခဲ့ပါပြီ40နာကတ်လာပြီအချိန်ကြီးကုန်လာတယ်တဖြည်းဖြည်းအချိန်ကြီးကုန်လာတယ်အစားထိုးလို့မရတဲ့အချိန်ကြီးပြန်ဝယ်လို့မရတဲ့မိတ်ဆွေတို့ဘလောက်ပဲချမ်းသာပြန်ဝယ်လို့မရတဲ့အချိန်ကြီးကုန်လာတယ်ခဏလေးနော်ကျွန်တော်တို့ဒီအချိန်ရခဏလေးနော်အများကြီးတန်ဝေကတွေရတယ်အများကြီးရင့်ကျက်တယ်အများကြီးတရားတွေရတယ်အဲ့ချိန်မှာမေမေဆုံးသွားပြီးတဲ့နောက်ပိုင်းမှာဘလို့တန်ဝေကရလာလဲဘလို့အတ္တိတရားဝင်လာလဲကိုယ့်အတွက်ဆိုတာကိုမရှင်းတန်ခြင်းတော့ပဲနဲ့လူတွေအတွက်ကိုဖြည့်ဆည်းပေးခြင်းနေကိုယ့်အတွက်ဆိုတဲ့အထက်ခုနှစ်ရက်သားသမီးတွေအတွက်ဖြည့်ဆည်းပေးခြင်းနေနိဗ္ဗာန်ဆိုဆိုင်းဝမ်းရဲ့နှလုံးသားထဲမှာအဲ့ဒီစိတ်ပဲရှိတော်တယ်အဲ့ဒီခံစားချက်ပဲရှိတော်တယ်ကိုတက်နိုင်တဲ့ပညာလေးနဲ့ကိုတက်နိုင်တဲ့ဗဟုသုတလေးတွေနဲ့ကို့မှာပါတဲ့မွေးရပါပါရမီလေးတွေနဲ့ခုနှစ်ရက်သားသမီးတွေကိုကူညီခြင်းနဲ့ကိုတက်နိုင်သလောက်လေးဖေးမခြင်းနဲ့လမ်းပြခြင်းနဲ့ကို့အတွက်ဆိုတာထက်ခုနှစ်ရက်သားသမီးတွေအတွက်ပဲပေးဆက်ပြီးတော့မှဖြတ်တန်းခြင်းတော့လေအဲ့လိုစိတ်မေမေတည်ပြီးနောက်ပိုင်းမှာအဲ့လိုစိတ်လေးဝင်လာတယ်အတ္တမရှိတော့ကို့အတွက်ဆိုတာအတ္တမရှိတော့ကို့အတွက်ဆိုတာလောဘမရှိတော့ကို့အတွက်ဆိုတာမာနမရှိတော့ရှင်းတန်ဖို့ကိုယ်အသက်ဆက်လက်ရှင်းတန်ဖို့အတွက်စီဝါတော့ရှာရမယ်လीစီဝါတော့လောက်ရမယ်လीဝမ်းစာရှိသေးတာကိုတပုတ်တရားဝမ်းတထွာဝမ်းစာတော့ရှိသေးတာကိုအလုပ်လုပ်ရမယ်လीဟုတ်တယ်မလားဒါပေမဲ့အများဆုံးခံစားချက်မှာကိုယ့်ရဲ့နှလုံးသားထဲမှာဖြစ်တည်နေတဲ့အများဆုံးခံစားချက်မှာလူတွေအတွက်ဘယ်လိုပေးဆက်ရမလဲခொနည်းသားသမီးတွေအတွက်တထောင်တနေရာကနေကိုတက်တဲ့မှတ်တဲ့ပညာလေးတွေနဲ့ကိုတက်တလောက်မှတ်တလောက်အရာလေးတွေနဲ့ကိုလူတွေကိုဘယ်လိုကူညီရမလဲခொနည်းသားသမီးတွေကိုဘယ်လိုကူညီရမလဲဆိုတဲ့နှလုံးသားပဲရှိတော်တယ်ခொနည်းသားသမီးတွေကိုဘယ်လိုဖြည့်ဆည်းရမလဲအများအချို့အတွက်ဘယ်လိုထမ်းဆောင်ပေးရမလဲဘယ်လိုထမ်းရွက်ပေးရမလဲဆိုတဲ့စိတ်စေတနာပဲရှိတော်တယ်ကို့မှာဘာလို့သေမာလေးသေခြင်းတရားလာမာလေးမတေခင်မှာတန်ဖိုးရှိတဲ့လူသားတယောက်အဖြစ်ရက်တည်သွားခြင်းနဲ့ကိုမတေခင်မှာကိုရဲ့နိုင်ငံအတွက်ကိုမတေခင်မှာကိုရဲ့မိသားစုအတွက်ကိုမတေခင်မှာကိုရဲ့ပတ်ဝန်းကျင်အတွက်ကိုမတေခင်မှာကိုရဲ့တငယ်ချင်းအပေါင်းအသင်းတွေအတွက်တန်ဖိုးရှိရတဲ့လူတယောက်ကိုတည်သွားရင်တော့အမြဲတမ်းရင်ထဲမှာတတနဲ့တန်ဖိုးထားရတဲ့ငွေဘလောက်ချမ်းသာချမ်းသာနှလုံးသားထဲကမေတ္တာတရားကိုပေးဝယ်လို့မရတဲ့အရာတစ်ခုကိုလိုချင်တာ။ဒါကြောင့်မလို့မိဘဆုံးသွားပြီးတဲ့နောက်ပိုင်းမှာမေမေဆုံးသွားပြီးတဲ့နောက်ပိုင်းမှာသူများအတွက်ကိုငါဘလို့ပေးဆက်ရမလဲဆိုတဲ့စိတ်ခံစားချက်ကလေးနဲ့ပဲဖြတ်တန်းပြစ်တယ်။အဲ့တော့ဒီမဟာသမယတုတ်တော် project ဖြန့်ဝေတဲ့ project မှာလေအတတ်နိုင်ဆုံးလမ်းညွန်နေမက်ဆေ့ချာမှာစေတနာတွေထားတယ်ဝေမျှပေးတယ်
ဆောင်ရံရှောင်ရံနေပြောပြပေးတယ်တယောက်ချင်းစီတိုင်းတဦးချင်းစီတိုင်းကိုဝေမျှပေးတယ်ဆောင်ရွက်ပေးတယ်စိတ်ကောင်းစေတနာကောင်းထားတယ်အကောင်းမြင်ဝါဒအကောင်းမြင်တဲ့စိတ်လူတွေအပေါ်မှာအကောင်းမြင်တဲ့စိတ်တွင်းနဲ့တားနဲ့တိဆောက်ထားတာလူပဲလीမနာလိုတဲ့စိတ်ဝင်တာပေါ့မဝင်မဲနေမလားဝင်နေတော့ဒေါသစိတ်ဝင်တာပေါ့ကျွန်တော်ဒေါသတအားကြီးတယ်တအားကြီးတယ်ဒုံးဆိုဝုံးဆိုလက်ကရောက်ပြီးသွားပြီလှုပ်ပြီးသွားပြီကြိတ်ပြီးသွားပြီထိုးပြီးသွားပြီဒါပေမဲ့ဒါဟာမကောင်းဘူးချက်ချင်းအတိအချက်ချင်းပြန်လိုက်တာဒါမကောင်းဘူးငါဒေါသထွက်နေပြီငါဘာကြောင့်ဒေါသထွက်တာလဲကိုကိုကိုပြန်ထိန်းနေရအောင်ပြန်ထိန်းနေလူလေးနော်ယဟန်းတာမဟုတ်သေးဘူးလေအရိယာမဖြစ်သေးဘူးလူလေးဒေါသရှိသေးတယ်မောဟရှိသေးတယ်တဏှာရှိသေးတယ်ဒါပေမဲ့ရအောင်ထိန်းတာနင်းနိုင်သမျှနင်းအောင်ရအောင်ထိန်းတာမလွယ်ဘူးတော့တော်တော်မလွယ်ဘူးတော့ဓမ္မမိတ်ဆွေများဒါကျွန်တော်ရဲ့အတွေ့အကြုံကျွန်တော်ကိုယ်တိုင်ကျွန်တော်ဘဝတစ်လျှောက်မှာကြင့်ကြံအားထုတ်ခဲ့တဲ့လက်တွေ့သိပ္ပံနည်းကြမြေပြင်မှာလက်တွေ့အားထုတ်တဲ့အတွေ့အကြုံတွေကိုဓမ္မမိတ်ဆွေများကိုကျွန်တော်ဝေမျှနေတာသိပ္ပံနည်းကြကျွန်တော်ရဲ့အတွေ့အကြုံကိုယ်ပိုင်အတွေ့အကြုံလူကျင်တတ်မှတ်စိတ်ရှိသေးတယ်ဟာလှလိုက်တာခွက်ကလေးအရန်လူကျင်တာပဲလှလိုက်တာဒါလောဘရှိတာပေါ့အနှဲနဲ့အများပဲကွာတာအတ္တရှိတာပေါ့နဲတာနဲ့များတာပဲနိဗ္ဗာန်ဆိုဆိုင်ဝန်တို့ကွာတာရအောင်ထင်ရမယ်ဒီကြီးစုနေတဲ့ထဲမှာလဲဒေါသအရန်ကြီးတာမျိုးတွေပက်ကနေပြန်ပတ်ချင်လိုက်တာမျိုးတွေကိုယ်ထိတာနဲ့ဇက်ဇက်ကျဲမခံကျင်စိတ်ရှိတာပေါ့အဲ့ဒီအရာတွေကိုတို့များဓမ္မမိတ်ဆွေများနိုင်တာတခုပဲရှိတယ်တရားနော်ကျွန်တော်ကိုအမြဲတမ်းတောက်လျှောက်ဆယ်စုနှစ်တစုစာအားပေးလာတဲ့ fan တွေရှိလိမ့်မယ်ဒီ live ထဲမှာကျွန်တော်အရင်တော့ကာလိုက်တာနဲ့အခုကာလိုက်တာနဲ့တူသေးလားမတူတော့ဘူးကျွန်တော်ကိုတည်တဲ့လူတော်တော်များများရှိတယ် Facebook ဆယ်လီအနေနဲ့တယ်လီနော်ကိုရန်တွေ့တဲ့လူတယောက်အနေနဲ့မိုင်းဖုံးဆရာတော်ကိစ္စမှာလူတွေသိမယ်အလောင်းပင်လေပြင်းကြီးဖြစ်မယ်လို့ဟောခဲ့ပြောခဲ့တဲ့ငိုခဲ့တဲ့လူတယောက်အနေနဲ့တိခဲ့တဲ့လူတယောက်အနေနဲ့အဲ့တုန်းကပုံစံနဲ့အခုဆိုင်းဝန်းနဲ့လုံးဝမတူတော့ဘူးနော်သိလိမ့်မယ်ကျွန်တော်ကိုအမြဲတမ်းကြည်နေတဲ့သူတွေဘာမှဝင်မရေးပေမဲ့ကွန်မန့်တချောင်းတလီတောင်ဘာမှဝင်မရေးပေမဲ့ကျွန်တော်ကိုအမြဲတမ်းစောင့်ကြည့်နေတယ်ကျွန်တော်ရဲ့ fan တွေရှိလိမ့်မယ်ကျွန်တော်မတူတော့ဘူးနော်ဘာလို့တော့အသက်ကြီးကြီးလာတယ်လीအတတ်တွေကြီးလာတာအသိဉာဏ်ပညာတွေဖွံ့ဖြိုးလာတာတိုးတက်လာတာတံမြာသီးတော့မဖြစ်စေနဲ့ပေါ့ကြီးလေချင်းလေတံမြာသီးမျိုးမဖြစ်စေနဲ့အတတ်ကြီးလာလေလေအသိဉာဏ်ပညာဖွံ့ဖြိုးလာလေလေပဲအသိဉာဏ်ပညာအဓိကပဲလူတယောက်မှာအသိဉာဏ်ပညာရှိအောင်တို့များဓမ္မမိတ်ဆွေများစူးစမ်းကြပါကျွန်တော်ဘာလို့ပြောင်းလဲသွားတာလဲအရင်နှစ်စုတွေနဲ့မတူတော့ဘဲနဲ့အရင်လွန်ခဲ့တဲ့နှစ်နှစ်သုံးနှစ်ကိကာလတွေနဲ့မတူတော့ဘဲနဲ့ကျွန်တော်ဘာလို့အေးအေးဆေးဆေးဖြစ်သွားတာလဲကျွန်တော်ကိုချစ်ဆုံးမနေတဲ့ဆိုဆုံးမနေတဲ့ဆရာမတွေရှိတယ်ကျွန်တော်ကိုချစ်ခင်လေးစားတဲ့ဆရာမတွေရှိတယ်အကြမ်းမြင်ဆရာတွေဆရာမတွေရှိတယ်ကျွန်တော်အရန်ပြောင်းလဲသွားတယ်ဆိုတော့သူတို့ပြောကြတယ်ကျွန်တော်အရန်ငြိမ်ကြသွားတယ်ကျွန်တော်အရန်တမာတိအရန်တီကြည်သွားတယ်တည်ငြိမ်သွားတယ်လူကြီးဆန်သွားတယ်ကျွန်တော်ပြောကြတယ်ကျွန်တော်ဆိုဆုံးမနေတဲ့ဆရာမတွေရှိတယ်အကြမ်းမြင်ဆရာမတွေဂုံတိတ်ခါကြီးမားတဲ့ကျွန်တော်ရဲ့ဝါကြီးတဲ့ဆရာမတွေရှိတယ်ကျွန်တော်မှာဆရာတွေရှိတယ်နောက်ကျိုးကဝေတယ်လီနောနဲ့ရံဖြစ်တဲ့ဆရာကိုစသတာပါကျေးဇူးအများကြီးတင်ပါတယ်ဟုတ်တယ်2019တယ်လီနောနဲ့စဖြစ်တော့ကျွန်တော်ဒီကာရိုက်တာမဟုတ်ဘူးဒီပုံစံမဟုတ်ဘူးအရန်ကလေးဆန်နေအရန်ကလေးဆန်နေကို့ဆိုင်ပြန်ဆဲမယ်ကို့လုံးပြန်လုံးမယ်ကို့တခွန်းဆိုင်ဆယ်ခွန်းပြန်ဆဲမယ်အဲ့လိုဆွာတာအဲ့လိုရိုင်းတာငယ်သေးတာ ਉਹ အတက်ကလည်းငယ်သေးတာ ਉਹ အတွေ့အကြုံလည်းမရှိသေးဘူးလေဘဝတင်ငန်းစာတွေဘဝအတွေ့အကြုံတွေကိုယူနေတာလေတင်တဲ့ကာလလေဒါပေမဲ့တန်မိုးရှိတဲ့လူတယောက်ဖြစ်ရှင်ခဲ့တာတော့အမှန်ပဲဖြစ်အောင်စူးစမ်းခဲ့တာအဲ့ဒီနေရာမှာ
မိတ်ဆွေကောင်းတွေအထူးလိုအပ်တယ်ဆရာကောင်းတွေအထူးလိုအပ်တယ်တငယ်ချင်းကောင်းတွေအထူးလိုအပ်တယ်ကိုလမ်းမနေလို့ရှိရင်ကို့ကိုစေတနာမေတ္တာနဲ့ဖေးမပေးမဲ့တငယ်ချင်းတွေကိုလမ်းမရောက်နေလို့ရှိရင်ကို့ကိုလမ်းပြပေးမဲ့အမုန်းခံပြီးလမ်းပြပေးမဲ့မိတ်ဆွေတွေမိတ်ဆွေအစ်စ်အမှန်တွေကိုရိုင်းဆိုင်နေလို့ရှိရင်ကို့ကိုစေတနာမေတ္တာနဲ့လိမ္မာယဉ်ကျေးလာအောင်မင်္ဂလာတရားတွေနဲ့နိတိတရားတွေနဲ့ပြည့်စုံလာအောင်ကို့ကိုလမ်းပြပေးမဲ့တငယ်ချင်းအပေါင်းအသင်းတွေလိုအပ်တယ်ကျွန်တော်မှအဲ့လိုမိတ်ဆွေကောင်းနေအဲ့လိုလူကြီးလူကောင်းနေအဲ့လိုလမ်းပြပေးမဲ့လမ်းမနေလမ်းပြပေးမဲ့ဆရာသမားတွေနိဗ္ဗာန်စွာဆိုင်ဝဲရဲ့ပတ်ဝန်းကျင်မှာအများကြီးရှိတယ်ဟုတ်တယ်ယတနာဓမ္မမိတ်ဆွေမင်္ဂလာပါအထိတ်ထန်ကြီးအောင်လာတိုင်းရင့်ကျက်လာတယ်လို့တခြားတယောက်တို့ဖြစ်သွားတယ်တဲ့အယံမှန်နေပညာရည်တွေပြည့်ဝဖို့လဲလို့တယ်တရားရှိဖို့လဲလို့တယ်ကျွန်တော်ရှင်းပြတာအရင်တော့ကျွန်တော်ရိုင်းဆိုင်ခဲ့တဲ့ live တွေမထော်မနှမ်းလုပ်ခဲ့တဲ့ live တွေကျွန်တော်အခုထိမဖြတ်သေးဘူးကျွန်တော်ရဲ့ video လေးတွေကျွန်တော်ရဲ့ live လေးတွေကိုလွန်ခဲ့တဲ့9နှစ်ကလွန်ခဲ့တဲ့10နှစ်ကလွှင့်ခဲ့တဲ့ live တွေကျွန်တော်ရဲ့ page မှာအများကြီးရှိတယ်ကိုဝင်ကြည့်လို့ရတယ်ပယံပဓာတွေလုတ်ခဲ့တာနော်တော်တော်များများတည်ကြတယ်ဝင်ကြည့်တဲ့လူတွေမျက်စိစပွေမွေးစူးအောင်မျက်လုံးနဲ့ကန့်လန့်ဖြစ်အောင်ဆဲကျင်စရာဖြစ်အောင်ကန့်လန့်နေလုတ်ခဲ့တာလွန်ခဲ့တဲ့9စုနှစ်လွန်ခဲ့တဲ့10စုနှစ်ကာလတွေမှာပယံပဓာတွေလုတ်ခဲ့တာမတူတော့ဘူးခုချိန်နေမှာကျွန်တော်အရင်ငြိမ်ကြသွားတယ်ကျွန်တော်အဲ့လိုငြိမ်စေတာဘယ်အရာလဲတရားတရားတရားကျွန်တော်ဒီလိုတွင်ပြင်လက္ခဏာနဲ့တည်ငြိမ်သွားအောင်ကျွန်တော်ဒီလိုတွင်ပြင်လက္ခဏာနဲ့အေးချမ်းသွားအောင်ဒေါသကြီးနေတဲ့လူတယောက်ကိုကျွန်တော်ထိန်းချုပ်သွားအောင်ငြိမ်ကြသွားအောင်အေးအေးစစ်စစ်လေးလူတွေကိုကူညီတဲ့နေရာမှာတော့အေးအေးစစ်စစ်လေးနဲ့တည်တည်ငြိမ်ငြိမ်လေးနဲ့ဖြစ်သွားအောင်ကျွန်တော်ကိုထိန်းချုပ်လိုက်တာတရားကထိန်းချုပ်လိုက်တာဖခင်ကထိန်းချုပ်လိုက်တာတရားကထိန်းချုပ်လိုက်တာတရားဆိုတဲ့အနစ်ကိုကျွန်တော်ရသွားတဲ့အတွက်တရားဆိုတဲ့အနစ်သာရအောင်နှလုံးသားထဲမှာရောက်သွားတဲ့အတွက်ကျွန်တော်အေးသွားတာအေးချမ်းသွားတာချမ်းသာလည်းမတုံ့လုံတော့ဘူးစိတ်ရဲလည်းမတုံ့လုံတော့ဘူးဘာလို့လဲတရားတည်သွားတာလေနှလုံးသားထဲမှာတရားဝင်သွားတာတရားရှိသွားတာမလွယ်ဘူးနော်တို့များဓမ္မမိတ်ဆွေများတကယ်မလွယ်ဘူးနော်ကိုယ်တိုင်ကြင့်ကြံအားထုတ်ကြည့်နော်မလွယ်ဘူးနော်လုံးဝတကယ်မလွယ်တဲ့ကြင့်ကြံအားထုတ်ဖို့ဖြစ်ပါတယ်အဲ့ဒါကြောင့်အဲ့လိုတရားဘာဝနာရဖို့အတွက်တရားလမ်းရဖို့အတွက်တရားဉာဏ်စင်ရဖို့အတွက်ကျွန်တော်ရဲ့ Messenger မှာတိတလောက်တက်တလောက်ကျွန်တော်အမြဲတမ်းဆွဲခေါ်တာနှွေးနှွေးထွေးထွေးဆွဲခေါ်ပေးတာကျွန်တော်ရဲ့ Messenger မှာဘသူတွေဘလိုပဲလှောင်ကြပါစေဘသူတွေဘလိုပဲတိုက်ခိုက်ကြပါစေဘသူတွေဘလိုပဲကဲ့ရဲ့ကြပါစေအချိန်နဲ့လုံရက်ကအဆုံးဖြတ်ပေးသွားမှာအခုခေတ်ကအရင်ခေတ်လိုမတူတော့ဘူးအခုခေတ်ကအားလုံးကထမင်းစားတာဒါရှိတယ်အုံနောက်ရှိတယ်ဒီလူတယောက်ဒီဘယ်ဟူသွားနေတာလဲဒီလူတယောက်ဒီဒီလူငယ်တယောက်ဒီဒီဆိုင်ဝမ်းဒီသူဘယ်ဟူသွားနေတာလဲအားလုံးထမင်းစားတာဒါရှိတယ်အားလုံးကဒါရှိတယ်လိန်လို့မရတော့အရင်တော့လို့မဟုတ်တော့ဘူးမှန်မှန်ကန်ကန်လိုင်းပေါ်ကဘဝကိုလည်းဒီဘဝပဲအပြင်ကဘဝလည်းဒီဘဝပဲမှန်မှန်ကန်ကန်သွားမှလူတွေရဲ့မှန်မှန်ကန်ကန်ယုံကြည်မှုကိုကရမှာလိုင်းပေါ်မှာကျတော့ဟိတ်ကြီးဟန်ကြီးနဲ့နေပြပြီးတော့အတုအယောင်တွေနဲ့နေပြပြီးတော့အပြင်မှာကျတော့ဂွန်းအပြင်မှာကျတော့ဟန်ဆောင်ထားတယ်ဆိုရင်လူတွေရဲ့ယုံကြည်မှုကိုလုံးဝမရနိုင်ဘူးရခဲ့ရင်တော့အဲ့ဒီယုံကြည်မှုကခဏလေးနဲ့ပြက်ပြယ်သွားမှာအဲ့ဒီလူတွေစီကပရိသတ်စီကဓမ္မမိတ်ဆွေတွေစီကရတဲ့ယုံကြည်မှုဆိုတာလွယ်လွယ်လေးနဲ့ရလာတာမဟုတ်ဘူးဘာကြောင့်ရလာတာလဲအချိန်နဲ့လောက်ရက်ကတက်တည်ပြသွားတာနိဗ္ဗာန်ဆိုဆိုင်ဝမ်းမှာအချိန်နဲ့လောက်ရက်ကပဲတက်တည်ပြသွားတာဘသူ့ကိုဘာမှမတုံ့ပြန်တော့ဘူးကိုယ်တိုက်ခိုက်နေတဲ့သူတွေကိုကိုလှောင်ပြောင်နေတဲ့သူတွေကိုကိုဆဲဆိုနေတဲ့သူတွေအခုချိန်ကြီးကိုကိုမနာလိုနေတဲ့သူတွေအခုချိန်ကြီးကိုကိုကဲ့ရဲ့နေတဲ့သူတွေမ
မတုံ့ပြန်တော့ဘာမှမတုံ့ပြန်တော့ဥပိ္ပခာဆိုတဲ့တရားကိုလက်ကင်ထားပြီးတော့မှအချိန်နဲ့လောက်ရက်ကိုပဲတတ်တည်ပြသွားတာအကုန်လုံးအလုံးနဲ့ပဲတတ်တည်ပြသွားတဲ့အချိန်မှာအားလုံးကဒါရှိတယ်လေခொနည်းသာသမီအကုန်လုံးမှာဒါရှိတယ်အုံနောက်ရှိတယ်ဘယ်သူကဘယ်လမ်းကိုသွားနေတာလဲဘယ်သူရဲ့နှလုံးသားဘလို့စိတ်ထားမျိုးလဲဆိုတာဒါရှိတယ်အုံနောက်ရှိတယ်အကုန်လုံးကစကားတွေအများကြီးပြောနေစရာမလိုကိုဘာလဲဆိုတာကိုထုတ်ပြနေစရာမလိုအလုံးနဲ့ပဲတက်တည်ပြသွားဖို့ပဲလိုတာလက်တွေ့လုတ်ပြဖို့လိုတာအဲ့တော့ဓမ္မမိတ်ဆွေများကိုပြောချင်တာကနိဗ္ဗာန်ဆိုဆိုင်ဝန်သည်လက်ရှိမှာတရားကိုလည်းဆက်လက်ပြီးရှာနေတယ်တရားကျင့်ကြံအားထုတ်နေတယ်အတိတ္တိကိုအမြဲတမ်းကတ်ထားတယ်အတိတ္တိလုံးဝအလွတ်မခံဘူးမင်းတုဒ္ဒညီကလေးကြီးမင်္ဂလာပါလုံးဝအတိတ်တည်းကိုအလွတ်မခံဘူးအဲ့တော့နိဗ္ဗာန်ဆိုဆိုင်ဝန်ပြောချင်တာကတန်မိုးရှိရာတန်မိုးလာတူရာပဲစုတာသူနဲ့တူရာပဲစုတာတန်မိုးတူရာတွေပဲစုကြတာအားလုံးကအဲ့ဒါကြောင့်ကိုလျှောက်တဲ့လမ်းကိုဖြောင်းဖြောင်းတန်တန်မှန်မှန်ကန်ကန်တစ္ဆာရှိရှိနဲ့လူတွေအပေါ်မှာခொနည်းသာသမီအပေါ်မှာဓမ္မမိတ်ဆွေပြိတ္တတ်တွေအပေါ်မှာမှန်ကန်တဲ့အေဂျင့်နဲ့မေတ္တာတရားစေတနာမေတ္တာတရားထားပြီးတော့မှဖြတ်တန်းနေတာရှောက်လန်းနေတာဖြစ်တဲ့အတွက်အဲ့ဒီလူတွေရဲ့နှလုံးသားရဲ့လာတဲ့ခံစားချက်မေတ္တာတရားဆိုတာတင်တို့ဘလောက်ပဲချမ်းသာချမ်းသာတင်တို့ဘလောက်ပဲဂုံရှိန်ဝါတွေကြီးကြီးဝယ်လို့မရဘူးကိုကလူတွေအပေါ်မှာမေတ္တာပေးမှလူတွေကကိုယ့်ကိုမေတ္တာပြန်လာတာရောင်းပြန်တာမှန်လို့ပဲကိုကလိုချင်တာကြတော့မေတ္တာလိုချင်တယ်ကိုကမေတ္တာမပေးဘဲနဲ့မေတ္တာလိုချင်လို့မရအောင်ဓမ္မမိတ်ဆွေတွေအပေါ်မှာနိဗ္ဗာန်ဆိုဆိုင်ဝန်ကမေတ္တာထားတဲ့အတွက်စေတနာထားတဲ့အတွက်နိဗ္ဗာန်ဆိုဆိုင်ဝန်ရဲ့စေတနာမေတ္တာကိုတကယ်သိတဲ့ဓမ္မမိတ်ဆွေတွေရှိတယ်အဲ့ဒီဓမ္မမိတ်ဆွေတွေကကိုယ့်ရဲ့မေတ္တာတရားကိုသူတို့ခံစားရတဲ့အတွက်ရတဲ့အတွက်အဲ့ဒီမေတ္တာတရားအရန်ကြီးမားတယ်ဘလောက်ပဲချမ်းသာချမ်းသာဘလောက်ပဲအရှိန်အဝါတွေကြီးကြီးမေတ္တာတရားဝယ်လို့မရဘူးတောင်းလို့လည်းမရဘူးကိုကမေတ္တာပေးမှအဲ့ဒီမေတ္တာပြန်လာတာအခုခொနည်းသာသမီးအပေါ်မှာထားတဲ့မေတ္တာတရားမှန်တဲ့အတွက်ခொနည်းသာသမီးတွေကလည်းမေတ္တာပြန်လာတာအဲ့တော့ဘသူဘလို့ပဲတရားပြက်ပြက်ဘသူဘလို့ပဲကဲ့ရဲ့ရှုံချဘသူဘလို့ပဲစီးပွားရေးမှာပဲတိုက်ခိုက်ကြပါစေဘသူဘလို့ပဲလူမှုရေးမှာတိုက်ခိုက်ကြပါစေကိုယ့်ရဲ့တမာတိကိုယ့်ရဲ့ပညာကိုယ့်ရဲ့ကိုချင်းသိက္ခာကိုလုံးဝတဲ့တဲ့မှတ်မှတ်ပဲရှောက်ပါရုံရုံကြည်ကြည် SAS confident အပြည့်နဲ့ရုံရုံကြည်ကြည်ရှောက်ပါအချိန်နဲ့လောက်ရက်ကိုတတ်သိပြပါအချိန်လိုတယ်ကိုယ့်ကိုအထင်လွဲနေတဲ့မိသားစုတွေကိုယ့်ကိုအထင်လွဲနေတဲ့တငယ်ချင်းတွေကိုယ့်ကိုအထင်လွဲနေတဲ့ကိုယ့်ရဲ့ပတ်ဝန်းကျင်ကိုယ့်ကိုအထင်သေးနေတဲ့ပတ်ဝန်းကျင်ကိုကိုယ်ဒီလူကောင်းတယောက်ဖြစ်ပါတယ်ဆိုတာကိုပြဖို့အတွက်အချိန်လိုတယ်အချိန်ခဏစောင့်ပေးပါမလောပါနဲ့မလောပါနဲ့လောလို့မရဘူးပြီးရင်လောက်ရက်နဲ့တက်တည်ပြပါဓမ္မမိတ်ဆွေများမှန်ကန်သောလောက်ရက်နဲ့တက်တည်ပြပါအချိန်နဲ့လောက်ရက်နဲ့အချိန်ကြာလာတဲ့အမြမှန်မှန်ကန်ကန်တစ်ဖက်ကလည်းလောက်ရက်ကိုလောက်လာတာတဲ့အမြကိုကိုအထင်သေးနေတဲ့တငယ်ချင်းတွေကိုကိုအထင်သေးနေတဲ့မိသားစုတွေကိုကိုပြစ်ပယ်ထားတဲ့နှိမ်ထားတဲ့တငယ်ချင်းတွေနားလည်လာလိမ့်မယ်ကိုစေတနာမြတ်တာကိုနားလည်လာလိမ့်မယ်အဲ့တိုင်းသွားပါဝေမျှပါလေကျွန်တော်ဘဝဖြတ်သန်းခဲ့တဲ့အတွေ့အကြုံအစစ်အမှန်ကိုကျွန်တော်ရဲ့ဓမ္မမိတ်ဆွေဖန်တွေကိုကျွန်တော်ပြန်လည်ဝေမျှပေးတာကိုရဲ့ပြောလိုက်တဲ့စကားလမ်းတလုံးချင်းစီတိုင်းမှာလေတတိယရန်ထားရတယ်မလိုအပ်တဲ့စကားမပြောတင်တဲ့စကားပြောလို့အကျိုးမရှိစေတဲ့စကားဆိုကျွန်တော်မပြောဘူးအဲ့ဒါဘာလို့လဲရင့်ကျက်လာလို့ရင့်ကျက်သွားလို့ကိုဒီစကားတလုံးပြောလိုက်လို့ရှင့်အဲ့ဒီစကားတလုံးဒီနားထောင်တဲ့လူတထောင်အတွက်နားထောင်တဲ့လူ100အတွက်နားထောင်တဲ့လူ90အတွက်အကျိုးရှိစေသလား
ကိုယ့်ရဲ့စကားတလုံးကအကျိုးရှိစေသလားပဟုတုတရစေသလားသူ့ရဲ့ဒီပေးရတဲ့အချိန်ပေါ်မှာ5မိနစ်10မိနစ်နိုင်ဝတ်တနာကြီးပေးလိုက်ရတဲ့အချိန်ပေါ်မှာသူတန်ဖိုးရှိစေသလားသူ့ဘဝရက်တီမှုအတွက်တစ်ခုခုအသိဉာဏ်တစ်ခုခုပွင့်လင်းသွားစေသလားအဲ့လိုပညာရမှပြောပေးတာအရင်တော့ကတော့မဟုတ်တော့ဘူးအရင်တော့ဆိုလိုင်းပေါ်တက်ပြီးပြောချင်တာပြောတာအော်ကိုလိုက်မှာပဲကို Facebook ပေါ်မှာပဲကိုပြောချင်တာပြောမှာပေါ့ဒီလိုလာတာကလေးလေကလေးဆန်တာလीအခုအဲ့လိုမဟုတ်တော့ဘူးကိုပြောတဲ့စကားတလုံးချင်းစီတလုံးချင်းစီတိုင်းကိုတာဝန်ယူမှုတာဝန်ခံမှုအပြည့်ရှိတယ်အပြည့်ပေးတယ်ထိမ့်ကြီးပြောတာလိုအပ်တဲ့စကားလုံးကိုပဲပြောတာမလိုအပ်ရင်မပြောဘူးမလွယ်ဘူးနော်အများကြီးစူးစမ်းရတာနော်သူများထက်တန်ဖိုးရှိကျင်လို့ရှိရင်သူများထက်အောင်မြင်ကျင်သူများထက်ရှေ့ရောက်ကျင်လူတွေကိုကူညီကျင်ကိုကိုယ်တိုင်အရင်ဆုံးစူးစမ်းရတာကိုကိုယ်တိုင်အရင်ဆုံးစာရီအများကြီးဖတ်ရတာတရားတွေအများကြီးနားရတာဆရာတော်ဘုရားတွေရဲ့တရားတွေအများကြီးနားရတာပြီးရင်ကျွန်တော်ရဲ့ live မှာတခါတည်းဝေမျှကျင်တဲ့ဓမ္မမိတ်ဆွေများကိုကျွန်တော် Facebookpage ပါလေတင်ထားပေးတယ်နိဗ္ဗာန်စောဆိုင်ဝမ်းကဗာလေးတင်ထားလဲဆိုတော့အကိုနေရွှေသွေးအောင်ကမေးတဲ့ပါကျုံဆရာတော်ဖရာကြီးကဖြေထားတဲ့ဓမ္မအမေးဖြေများဆိုတဲ့အပိုင်း12ပိုင်းပါတယ်အပိုင်း12ပိုင်းတချို့လည်းကြည်ဘူးတယ်တချို့ဓမ္မမိတ်ဆွေတွေလည်းမကြည်ဘူးကြောက်တချို့ကလည်းကြည်ဘူးကြတယ်ကြည်ဘူးတဲ့သူတွေလည်းရှိလိမ့်မယ်မကြည်ဘူးတဲ့ဓမ္မမိတ်ဆွေတွေလည်းရှိအောင်မယ်မကြည်ဘူးသေးတဲ့ဓမ္မမိတ်ဆွေများပါခဲ့လို့ရှိရင်အကိုနေရွှေသွေးအောင်မေးထားတဲ့ပါကျုံဆရာတော်ဘုရားကြီးဖြေကြားထားတဲ့ဗုဒ္ဓဘာသာဆိုင်ရာဓမ္မမေးဖြေများဆိုတဲ့အပိုင်း12ပိုင်းပါဝင်တဲ့တရားဓမ္မတွေနားကြည့်ပါကြည့်ကြည့်ပါအယံတန်ဖိုးရှိတယ်ဉာဏ်ကိုအယံပွင့်စေတယ်ကျွန်တော်ဒီလိုတွေပြောနိုင်တာကျွန်တော်ခொနည်းသားသမီးတွေကိုဒီလိုတွေစိတ်ခွန်အားတွေပေးနိုင်တာတရားဓမ္မတွေကျွန်တော်လမ်းပြနိုင်တာကျွန်တော်လည်းတစ်ဖက်မှာပြန်ပြီးတော့မှတရားတွေနားရတယ်စာအုပ်တွေဖတ်ရတယ်ပြန်လေးလာရတယ်ကျွန်တော်ထိုင်နေလို့မရဘူးခொနည်းသားသမီးတွေကိုတန်မိုးရှိတဲ့စကားလုံးတွေခொနည်းသားသမီးတွေကိုတန်မိုးရှိတဲ့စကားတွေအသိပညာဘဝတုတ္တတွေကျွန်တော်ဝေမျှဖို့အတွက်တစ်ဖက်မှာကလည်းကျွန်တော်ပြန်လေးလာရတယ်ပြန်စူးစမ်းရတယ်သူများတွေအိတ်နေတဲ့အချိန်မှာကျွန်တော်စာဖတ်ရတယ်အဲ့လိုပြန်စူးစမ်းရတာပြောတယ်လေကျွန်တော်ကတန်မိုးရှိတဲ့လူသားတယောက်အနေနဲ့ပဲကျွန်တော်ရည်တည်ချင်တာကုန်တိခါရှိတဲ့ဖြူစင်ရိုးသားတဲ့နိဗ္ဗာန်စွာဆိုင်ဝန်တယောက်အနေနဲ့ပဲကျွန်တော်ရည်တည်ချင်တာအဲ့တော့ဓမ္မမိတ်ဆွေများကိုကျွန်တော်ကဝေမျှချင်တာကကိုယ့်ရဲ့ပတ်ဝန်းကျင်မှာဒီချိန်ဒီကာလမှာစိတ်ညစ်စရာတွေအများကြီးပဲရှိလိမ့်မယ်ဝမ်းရည်အတွက်ခက်ခဲနေတဲ့သူတွေအစားအသောက်အတွက်ဒုက္ခရောက်နေတဲ့သူတွေကပ်ဘေးအမျိုးမျိုးကြောင့်စိတ်ညစ်နေရတဲ့သူတွေကြီးလန့်စာစားနေနေရတဲ့သူတွေလန့်ဖြန့်နေရတဲ့သူတွေတို့များဓမ္မမိတ်ဆွေများအာကုတူဆိုတာကူးတဲ့အတွက်ကိုယ့်တရားကိုရအောင်ရှာပါကိုယ့်ရဲ့နှလုံးသားထဲကအေးချမ်းမှုကိုရအောင်ဆွဲခေါ်ပါအဲ့ဒီအပူတွေကြားမှာပူပင်းရင်ပူပူပင်းရင်ပူဒုက္ခရောက်ပင်းရောက်ရောက်ပင်းရောက်စိတ်ညစ်စရာကြုံပင်းရင်ကြုံကြုံပင်းရင်ကြုံလုံးဝအဲ့လိုမနေပါနဲ့ဆွဲခေါ်ပါရအောင်ဆွဲခေါ်ပါထိုင်မီစိတ်ညစ်နေမဲ့အစားတို့များဓမ္မမိတ်ဆွေများကတရဏဂုံသုံးပေါင်းအမြင်ရွတ်နေပါစိတ်နေတောက်လျှောက်စိတ်နေပရိယောတောက်လျှောက်စိတ်နေတချင်းတစ်ပုတ်ညီးမဲ့အစားတချင်းတစ်ပုတ်ကိုစုံမဲ့အစားတို့များဓမ္မမိတ်ဆွေများပရိစိတ်နေဗုဒ္ဓံတရဏံကိစ္ဆာမိဓမ္မတရဏံကိစ္ဆာမိဗုဒ္ဓံတရဏံကိစ္ဆာမိဓမ္မတရဏံကိစ္ဆာမိဗုဒ္ဓံတရဏံကိစ္ဆာမိဓမ္မတရဏံကိစ္ဆာမိအယံအကျိုးရှိတယ်ကိုယ့်အတွက်လည်းအကျိုးရှိတယ်ကိုယ့်ဘဝအတွက်လည်းအကျိုးရှိတယ်ကိုအားနေတဲ့အချိန်မှာတချင်းတစ်ပုတ်ကိုရွတ်နေမယ်အစားကိုအားနေတဲ့အချိန်မှာတချင်းတစ်ပုတ်ကိုစုံနေမယ်အစားတရဏဂုံသုံးပါးကိုတို့များဓမ္မမိတ်ဆွေများရွတ်ကြည့်ပါအယံစိတ်ညစ်နေတဲ့ဓမ္မမိတ်ဆွေတွေအယံဒုက္ခရောက်နေတဲ့ဓမ္မမိတ်ဆွေတွေခொနည်းသားသမီးတွေဗုဒ္ဓဘာသာသူတော်စင်သူမြတ်လောင်းအပေါင်းတို့စိတ်တွေအယံညစ်နေတယ်ပူလောင်မှုတွေပြဿနာတွေကြုံနေရတယ်များလိုက်တာစိတ်ညစ်စရာတွေပြဿနာတွေလူမှုရေးတွေဝမ်းရည်အစစ်မပြေမှုတွေအလုပ်အစစ်မပြေမှုတွေပတ်စံအစစ်မပြေမှုတွေစိတ်ညစ်စရာတွေတောကတွေဘဝကြီးကိုဆက်လက်ပြီးတော့ရှင်သန်ဖို့တောင်ခွန်အားမရှိတော့ဘူးဆိုတဲ့ဓမ္မမိတ်ဆွေတွေ
ယုံယုံကြည်ကြည်နဲ့ယွတ်ကြည့်ပါတခြင်းဆိုနေမယ့်အစားတခြင်းနားထောင်နေမယ့်အစားနှကြက်တက်ပြီးတော့တခြင်းနားထောင်နေမယ့်အစားတရဏဂုံ၃ပါးလေးပဲအများကြီးမလို့ဓမ္မမိတ်ဆွေများအများကြီးမလို့ဆရာတို့ဗုဒ္ဓံတရဏံကိစ္ဆာမိဓမ္မံတရဏံကိစ္ဆာမိတန်ခံတရဏံကိစ္ဆာမိ၃မျိုးပဲတောက်လျှောက်ယွတ်နေပေးလိုက်ပါအရန်စွမ်းနေနော်ဆရာရဲ့ဘဝကိုလွှမ်းခြုံပေးထားတာဆရာရဲ့ဘဝကိုကာကွယ်ပေးထားတာဆရာဒုက္ခမရောက်အောင်ဒုက္ခရောက်ခဲ့ရင်တော့သူများလို့အကြီးအကျယ်မခံရတာကိုနာကမစစ်မမှန်စိတ်ထားမမှန်တဲ့သူတွေလွင့်သွားတာလွင့်ထွက်သွားတာကိုကိုမကောင်းကြံလို့မရတာမကောင်းကြံစီလို့မရတာတရဏဂုံ၃ပါးနော်ဆရာကတရဏဂုံ၃ပါးကိုအမြဲတမ်းယွတ်တာအမြဲယွတ်နေတာရေချိုးလည်းယွတ်နေတာထမင်းစားလည်းယွတ်နေတာဘုဒ္ဓံတရဏံကိစ္ဆာမိဓမ္မံတရဏံကိစ္ဆာမိတန်ခံတရဏံကိစ္ဆာမိဘုဒ္ဓံတရဏံကိစ္ဆာမိဓမ္မံတရဏံကိစ္ဆာမိတန်ခံတရဏံအမြဲယွတ်နေတာပါဇက်ကဆရာတချင်းနားမထောင်တာယုံလားတော့မသိဘူးတချင်းနားမထောင်တော့တာတချင်းမစိုးပြစ်တော့တာသုံးနှစ်ရှိသွားပြီတချင်းမငီးတာပေါ့နော်အိမ်မှာဆိုတချို့တော်တော်များများရှိတယ်လေတချင်းငီးတာလေရာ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 ရေလေးချိုးပြီးတချင်းကြီးတာလေမလောက်တော့ဘူးတန်ဖို့မရှိဘူးလေတချင်းတစ်ပုတ်ကြီးမဲ့အစားတရဏဂုံ၃ပါးကိုရွတ်လိုက်တာကို့အတွက်ကို့တည်ရင်ကို့နောက်ပါမှာတေးရပါမှာတန်ဖို့ရှိတယ်တချင်းတစ်ပုတ်ကိုစုံနေမဲ့အစားအဲ့ဒီတချင်းစုံမဲ့နေရာမှာတရဏဂုံ၃ပါးလေးကိုရွတ်လိုက်တဲ့အချိန်မှာကို့အတွက်အန္တရာယ်လဲကင်းတယ်စိတ်လဲချမ်းသာတယ်စီးပွားလဲတက်တယ်အဲ့လိုဖြတ်တန်းတာဒါနိဗ္ဗာန်ဆိုဆိုင်ဝန်ရဲ့တဏိတာဖြတ်တန်းမှုကိုဝေမျှတာနော်ဝေမျှပေးတာနော်ဘာကြောင့်အန္တရာယ်မကြောက်တာလဲဘာကြောင့်ကြီးကြီးမားမားဒုက္ခမရောက်တာလဲဘာကြောင့်လုံတိုင်းကြိုင်တိုင်းမှာအဆင်ပြေတာလဲဘာကြောင့်ကိုယ်နားမှာစိတ်ရင်းစိတ်ထားမမှန်တဲ့သူတွေလွင့်သွားတာလဲအဝေးကိုလွင့်ထွက်ကုန်တာကိုကိုစိတ်ရင်းမမှန်မကန်တဲ့လူကိုကိုနားရောက်လာတဲ့လူတွေအော်တိုလွင့်သွားတာနော်ကိုကဖယ်စရာမလိုအဲ့ဒါဘာလဲတရဏဂုံစွမ်းအားတရဏဂုံစွမ်းအားအရန်ပြင်းနေအရန်စွမ်းနေယုံကြည်ပါယုံကြည်မှုလိုအပ်တယ်နော်တို့များဓမ္မမိတ်ဆွေများ216ယောက်မင်္ဂလာပါယုံကြည်မှုအရန်စွမ်းနေနော်နောက်ပြီးတော့မှထပ်ကြည့်မယ်ဓမ္မမိတ်ဆွေများလည်းကြိုးဆိုပါတယ်ဖိတ်ခေါ်ပါတယ်တရဏဂုံစွမ်းအားအရန်ပြင်းနေနော်ဒီနေရာမှာယုံကြည်မှုထည့်ပါယုံကြည်လေလေစွမ်းအားတက်လေပဲဆရာဝေမြကျင်နေယုံကြည်မှုအားကောင်းလေလေစွမ်းအားတက်လေပဲအဲ့တော့စိတ်ညစ်နေတာတွေဖယ်ခဲ့လိုက်တော့ပြီးသွားပြီအခုတဏ္ဍာရီလေ9ဏ္ဍာရီခွဲဒုံများဓမ္မမိတ်ဆွေများထားခဲ့လိုက်တော့အခုဒီ live ကိုကြည့်ရတဲ့အချိန်ကနေစပြီးဘာလုပ်မလဲငါမှဖျားရှိတယ်ငါအသက်ရှင်နေသေးတယ်ငါမှခွန်အားရှိတယ်ငါမှစိတ်ပါဝါရှိတယ်ဆရာတို့ယုံရမယ်ဆရာတို့ယုံရမယ်စိတ်ထဲထိုင်ကြနေမယ်ဆိုတာပရိထစိတ်ပြလိုက်စားရမရှိဘူးစိတ်ညစ်နေတယ်လာမယ်ဖျားကျွေးလိုက်မယ်ပရိစိတ်လိုက်ပရိကောက်စိတ်ပြလိုက်ဗုဒ္ဓံတရဏံကိစ္ဆာမိဓမ္မံတရဏံကိစ္ဆာမိတန်ခါတရဏံကိစ္ဆာမိပရိကောက်စိတ်ပြလိုက်ဓမ္မမိတ်ဆွေများပရိကောက်စိတ်ပြလိုက်ကိုယ်အသက်ရှင်နေသေးတယ်ကျေးဇူးတင်လိုက်ပါကိုယ့်ရဲ့ခန္ဓာကိုယ်ကိုကျေးဇူးတင်လိုက်ငါအသက်ရှင်နေသေးတယ်ရအောင်ယုံထိုင်ပြီးစိတ်ညစ်နေမဲ့အစားအလုပ်တစ်ခုခုကိုရအောင်ရှာကိုယ့်ပတ်ဝန်းကျင်မှာဘာအလုပ်ရှိမလဲအလုပ်ဖို့တည်းများဂုံရှိစွာဆရာတို့တွေကအလုပ်ဖို့တည်းများဂုံရှိစွာအရင်အချိန်တွေနဲ့မတူတော့ဘူးနော်အရင်တုန်းကသိန်း300ရတဲ့သူတွေလည်းအခုဘဝတွေပြောင်းပြီးတခြားအလုပ်တွေလုပ်နေရတာဘဝကြီးပြောင်းကုန်ပြီဒီနေရာမှာအရေးချင်းရှိတဲ့သူတွေကကြံခဲ့တာပဲအရေးချင်းမရှိမလုတ်တက်မကင်တက်တဲ့သူတွေကဒုက္ခပို့ပြီးတော့သူများထပ်ပို့ပြီးဒုက္ခရောက်ကုန်တာအဲ့ဒါကြောင့်ကိုယ်မှာတိတဲ့တက်တဲ့ကိုယ်တိတဲ့တိထိုက်တဲ့တက်တဲ့တက်ထိုက်တဲ့ပညာတွေကိုလည်းလေ့လာထားပါဝင်ရတယ်ဆရာဝင်ရတယ်ပညာတွေလည်းသင်ထားပါဒီလိုဒုက္ခတွေကြုံလာရပြီဆိုရင်ဆရာတို့ကအရေးချင်းကအရန်စကားပြောတယ်ဘာသာချင်းသွားတာ ਉਹ ဘဝတွေကမတူတော့ဘူးလေအရင်တော့ဆရာလုပ်တဲ့သူတွေကအခုငားခင်ရောင်းရောင်းနေရတာအရင်တော့သိန်း340တလောက်ဝင်တဲ့လုပ်ငန်းရှင်တွေက
တခြားလုပ်ငန်းကိုပြောင်းရင်ပြောင်းသွားတာမတူတော့ဘဝတွေကချင်းကုန်တာကုန်ချင်းကုန်တာဘဝတွေပြက်ကုန်တာဘဝတွေချင်းကုန်တာဒီနေရာမှာအရင်ချင်းကအရန်စကားပြောတယ်အရင်ချင်းရှိအောင်မလုပ်ထားလို့ရှိရင်သွားတာပဲငတ်တာပဲဒီအချိန်မှာငတ်တာပဲအဲ့ဒါကြောင့်မို့လို့လူဆိုတဲ့ဘဝကိုနေနေတဲ့အချိန်မှာတည်တည်တည်ထိုက်တဲ့ပညာတွေတက်တင်တက်ထိုက်တဲ့ပညာတွေကိုလည်းတို့များဓမ္မမိတ်ဆွေများလေ့လာကြပါထိုင်ပြီးစိတ်ညစ်နေမယ်အစားထိုင်ပြီးစိတ်တက်တည်ကြနေမယ်အစားခွန်အားပေးပါတယ်ပညာတစ်ခုခုကိုလေ့လာလိုက်ပါပြီးရင်အလုပ်ကိုရှာပါမရှိရှိတဲ့အလုပ်ကိုရအောင်ရှာပါဒါကဝန်စာအတွက်ဆရာခွန်အားပေးတာတရားကတပိုင်းတရားပေးတာကတရားအလင်းပြတာဆရာတပိုင်းနောက်ဆုံးခေါဆွဲတော့ရောင်းစားမယ်လုပ်လိုက်လုပ်ရမှာပဲတမန်အာစီဝလေရိုးရိုးသားသားလုပ်ကင်စားတော့တာတမန်အာစီဝလေကြိုးစားရမယ်စိတ်ထက်လုံးဝမကြရဘူးအခြေခံလူတန်းစားတွေအတွက်အဓိကပြောတာခရိုနီတွေအတွက်မဟုတ်ဘူးနော်ငွေပုံပေါ်မှာထိုင်ပြီးစိန်နဲ့ထိုင်သုံးနေနိုင်တဲ့လူတွေရတော့အစ်စစ်ပေါ်ဘသူဘလို့ပဲဘဝပြက်ပြက်ဘသူဘလို့ပဲခစ်ပြက်ပြက်ငွေပုံပေါ်ထိုင်ပြီးနေနိုင်တဲ့သူတွေကအစ်စစ်ပဲလေခေါဆွဲတော့ရောင်းစားမလားရောင်းပလိုက်ငါခင်ရောင်းစားမလားရောင်းပလိုက်စိတ်တက်ကြနေဖို့ဆရာတို့အချိန်မရှိဘူးထိုင်ပြီးတော့ငုံနေဖို့ဆရာတို့အချိန်မရှိဘူးနှစ်ဆစ조사ပလိုက်ဆယ်ဆစ조사ပလိုက်နေလားဘဝနေလားဒုက္ခ조사ပလိုက်ပုံပြီး조사ပလိုက်ဆရာတို့တွေလူတိုင်းမှာခွန်အားရှိတယ်နော်ဆရာတို့တွေအားလုံးမှာပါဝါရှိတယ်နော်စိတ်မှာပါဝါရှိတယ်နော်လှုပ်ပြီးဟဲ့ငါရအောင်လှုပ်ပြီးဟဲ့လို့ပါဝါထည့်လိုက်ဖြစ်ကိုဖြစ်တယ်ဆရာတို့ဖြစ်ကိုဖြစ်တယ်ရကူရတယ်ဖြစ်ကိုဖြစ်တယ်အဲ့ပါဝါကိုထည့်ကြည့်လိုက်စိတ်ကြီးအရန်ညစ်နေလို့ရှိရင်ခေါင်းလျှော်ပလိုက်ခေါင်းလျှော်ရေဆိုင်မှာသမင်ညက်ဆိုင်မှာခေါင်းသွားလျှော်ပလိုက်ရေချိုးပလိုက်ရေထချိုးပလိုက်စိတ်ညစ်နေလို့ရှိရင်ပြီးရင်ရေချိုးလိုက်ပြီးခေါင်းလျှော်လိုက်ပြီးစိတ်ကကြည်ွားနေမယ်ကြည်သွားလို့ရှိရင်အရင်ဆုံးပရိကိုင်မယ်တရဏဂုံသုံးပါးကိုအရင်ဆုံးရွတ်လိုက်ဗုဒ္ဓံတရဏံကိစ္ဆာမိဓမ္မံတရဏံကိစ္ဆာမိတန်ကံတရဏံကိစ္ဆာမိတရဏဂုံသုံးပါးကိုအရင်ဆုံးရွတ်လိုက်ပြီးရင်ကိုငါရအောင်လုပ်မယ်ဆိုတဲ့ပါဝါစိတ်ကိုနှိုးလိုက်နှိုးလိုက်ကိုယ့်နှလုံးသားထဲကပါဝါရှိဆရာတို့မှာပါဝါရှိတယ်စိတ်ပါဝါရှိတယ်အဲ့ဒီစိတ်ပါဝါကိုဆရာတို့တွေရအောင်နှိုးလိုက်ပါနှိုးပါတည်နေတဲ့စိတ်ပါဝါအိတ်နေတဲ့စိတ်ပါဝါကိုဆရာတို့တွေရအောင်နှိုးလိုက်ပါဆွဲခေါ်ပါရအောင်ဆွဲခေါ်ပါနှိုးပါကိုယ့်နှလုံးသားထဲမှာအိတ်နေတဲ့အိတ်ပျော်နေတဲ့စိတ်ပါဝါကိုနှိုးပါရအောင်နှိုးပါငါရအောင်လုပ်မယ်နိဗ္ဗာန်ဆုံးဆိုင်ဝမ်ဆရာဆိုင်ဝမ်ရဲ့ live ကိုကြည့်ပြီးတော့ငါရအောင်လုပ်မယ်ဆိုတော့အတိတရားလေးဝင်သွားရင်ကျွန်တော်ကျေနပ်ပြီကျွန်တော်လည်းအဲ့လိုဖြတ်သန်းတာလုံးဝအရှုံးမပေးဘူးဘဝကိုကြိုက်တဲ့အခက်ခဲလားကြိုက်တဲ့လောကရန်လားဒါဘဝပဲရအောင်ရင်ဆိုင်တာရိုးရိုးသားသားနဲ့ရအောင်ရင်ဆိုင်တာရအောင်ကြော်ဖြတ်တာတပတ်ကလည်းလုံးဝတရားကိုရှာတယ်တရားဘာဝနာအားထုတ်တယ်တရားရှာတယ်တရားလုံးဝအပြတ်မခံတယ်ပြီးရင်ကိုယ့်ရဲ့ဖျားချောင်းဆောင်အမြဲတမ်းမွှေးနေအောင်ထားပါကိုယ့်ရဲ့ဖျားချောင်းဆောင်အမြဲတမ်းတန့်ရှင်းအောင်ထားပါဆရာရဲ့ဖျားချောင်းဆောင်လေးရိုက်ပြမယ်နော်ခဏလေးဓမ္မမိတ်ဆွေများကိုဆရာရဲ့ဖျားချောင်းဆောင်လေးရိုက်ပြမယ်နော်ဖူးစေခြင်းလို့နော်ဒါဆရာရဲ့ဖျားချောင်းဆောင်လေးပါအဲ့တော့ဓမ္မမိတ်ဆွေများကကိုယ့်ရဲ့ဖျားချောင်းဆောင်ကိုလည်းတန့်ရှင်းနေအောင်ထားမယ်မွေးချိန်နေအောင်ထားမယ်နော်ဘာလို့ဆိုကိုယ်တိုင်တို့ဓမ္မမိတ်ဆွေတွေကကိုယ်တိုင်ရင်မွေးချိန်ကြတယ်မလားကိုယ်တိုင်လည်းအလှပကြိုက်ကြတယ်မလားအေးအဲ့လိုပဲကိုယ်ပူဇော်တဲ့ကိုယ်မျက်နှိုးတဲ့ကိုယ်ယုံကြည်တဲ့ကိုယ်ကိုးကွယ်တဲ့ကိုယ့်ရဲ့ဖျားရှင်ကိုလည်းတန့်ရှင်းနေအောင်ထားမယ်မွေးနေအောင်ထားမယ်နော်မွေးကြိုင်နေအောင်ထားမယ်တန့်ရှင်းနေအောင်ထားမယ်နော်ဒါဆုံးမသွားတဲ့ဆရာရဲ့မိဘတွေဖြစ်ပါတယ်
နော်ကိုရဲ့ဖျားကြောင်းဆောင်ကိုလည်းဆရာတို့တွေကမွေးနေအောင်ထားမယ်တန့်ရှင်းနေအောင်ထားမယ်ကိုကိုတိုင်အမွေးကြိုက်တယ်လို့ပဲကိုကိုတိုင်အတန့်ရှင်းကြိုက်တယ်လို့ပဲကိုယုံကြည်ကိုးကွယ်တဲ့ဖျားကြောင်းဆောင်တွေကိုလည်းမွေးကြိုက်နေအောင်ဆရာတို့တွေထားရမယ်ဟုတ်တယ်နော်ဖျားကြောင်းဆောင်ကိုညင်ညင်ပတ်ပတ်မထားနဲ့ပုံတော်လေးပဲကိုးကွယ်နိုင်ပါစီအလုတ်အခက်ခဲကြောင့်နေရအခက်ခဲကြောင့်ပုံတော်လေးပဲကိုးကွယ်ပါစီတန်တန်ရှင်းရှင်းလေးထားမယ်အမြဲတမ်းတောက်တော်ရည်အမြဲတမ်းဆရာတို့တွေပူဇော်မယ်နော်တောက်တော်ရည်အမြဲတမ်းဆရာတို့တွေပူဇော်မယ်နော်တောက်တော်ရည်ကတ်မယ်တနေ့တနေ့တောက်တော်ရည်ကတ်မယ်နော်နော်အဲ့လိုလေမွေးနေအောင်ထားတာဆရာမနဲ့ဆိုလို့ရှိရင်ဟိုဟာမဟာသမယတုတ်တော်တစ္ဆာရင်စဉ်ဒိဋ္ဌံကျင့်စဉ်ကျင့်တာဖြစ်တဲ့အတွက်ဒီမှာပရိယေပရိယေလေးလုတ်ထားတာနော်ဖုံးလေးဖွင့်ပြီးတော့မှတည်းပရိယေလေးလုတ်ထားတာနော်အဲ့တော့ဆရာကဝေမျှခြင်းတာကတို့များဓမ္မမိတ်ဆွေများကိုဖျားเจ้าဆောင်ကိုလည်းအမြဲတမ်းအမွေးနှံ့တာလေးတွေဖြန်းမယ်နော်ဒီမှာဆရာဆိုရင်ဒီမှာရေမွေးတွေဝယ်ထားတာနော်အမြဲတမ်းဖြန်းနေဆရာဆိုဒီမှာရေမွေးလေးတွေနော်ဒီမွေးလေးအများကြီးပဲဝယ်ထားတာเนาะဒီမှာအမွေးစီအိုးလေးတွေရောဒီမှာပူဇော်တဲ့အမွေးစီအိုးဖျားကိုကတ်ထားတာเนาะဒီမှာအမွေးစီအိုးလေးเนาะအဲ့လိုမျိုးအဲ့တော့ဖျားကိုလည်းတန်ဖိုးထားမယ်ကိုးကွယ်မယ်ယုံကြည်မယ်စီကတ်မယ်တို့များဓမ္မမိတ်ဆွေများကเนาะเนาะဒါကတော့ဆရာရဲ့မေမေဖြစ်ပါတယ်ဒါဆရာမေမေပါเนาะခဏလာပိုင်း29ရက်နေ့ကကိုဗစ်ယောဂါနဲ့ဆုံးမသွားပါပြီเนาะဒါဆရာမေမေပါလို့เนาะအတော့ဆရာတို့တွေကလုံးဝစိတ်ဓာတ်ကြာလို့ဆရာတို့တွေမရဘူးเนาะအဲ့တော့စိတ်ထဲမကြနဲ့ဒီချိန်မှာကိုယ့်ရဲ့စိတ်ပါဝါကိုနှိုးမယ်အထဲထဲမှာငြိမ်နေတဲ့စိတ်ပါဝါစိတ်ထက်ကြနေတဲ့စိတ်ပါဝါစိတ်ထက်ကြနေတဲ့စိတ်ပါဝါကိုနှိုးမယ်ရအောင်ဆွဲခေါ်မယ်ငါလုံနိုင်နေငါရအောင်လုံနိုင်နေငါစူးစမ်းမယ်ထဲလိုက်တော့ဒီ live ကိုကြည့်ရနေတဲ့အချိန်ကနေစပြီးရေချိုးတော့ဒီ live ပိတ်တာနဲ့ရေထချိုးတော့ခေါင်းလျှော်ပလိုက်ခေါင်းတွေလျှော်ပလိုက်ကိုယ့်ရဲ့ခေါင်းနဲ့ကိုယ့်ရဲ့နှလုံးသားထဲကိုမကောင်းတာတွေရိုက်လိုက်တော့ရိုက်လိုက်တော့မတွေးနဲ့တော့ဆရာတို့တွေချမ်းသာခြင်းနဲ့မလားဆရာတို့တွေအဆင်ပြေစေပြေခြင်းနဲ့မလားအလုတ်တွေအဆင်ပြေခြင်းနဲ့နိဗ္ဗာန်ဆိုဆိုင်ဝမ်းတို့အလုတ်တွေအဆင်ပြေခြင်းနဲ့ပတ်စံနေအဆင်ပြေခြင်းနဲ့ဆရာတို့တွေကနော်ခဏလေးနော်အလုတ်အဆင်ပြေခြင်းနဲ့ဆိုလို့ရှိရင်ဆရာတို့တွေကကောင်းတာတွေကိုများများတွေးမယ်ဟုတ်လားနော်ကောင်းတာတွေများများတွေးမယ်မကောင်းတဲ့အတွေးတွေမကောင်းတဲ့ပတ်ဝန်းကျင်ကအနှိဋ္ဌာယုံတွေရပ်လိုက်တော့ပတ်စံရှိမှလောကကြီးမှာအရာရာကိုကြော်ဖြတ်နိုင်မှာဒါလူတိုင်းလက်ခံထားတဲ့အရာပတ်စံရှိမှအရာရာကိုကြော်ဖြတ်နိုင်မှာပတ်စံရှိမှကဘာကြီးကိုအုပ်ချုပ်လို့ရမှာပတ်စံရှိမှအရာရာကိုကြော်ဖြတ်လို့ရမှာပတ်စံရှိဖို့အတွက်ခွန်အားလိုမယ်ကျမ်းမာနေဖို့လိုတယ်လေတို့များဓမ္မမိတ်ဆွေများကျမ်းကျမ်းမာမာနေရမယ်ကိုယ့်ရဲ့ကျမ်းမာကြီးကိုဂရုစိုက်ကျမ်းမာရမယ်ကျမ်းကျမ်းမာမာနေရမယ်ကျမ်းမာအောင်အတက်နိုင်ဆုံးဂရုစိုက်မယ်ပြီးရင်ငွေကိုချစ်တယ်ငွေကိုဘယ်တော့မှမဆဲပါနဲ့ငွေကိုဘယ်တော့မှမထီမဲ့မြင်မပြုတ်ပါနဲ့ပတ်စံငွေသည်နှက်ကြီးတယ်နော်အဆောက်ရှောက်ကြီးတယ်နော်နှက်ကြီးတယ်ငွေကိုဘယ်တော့မှမဆဲပါနဲ့ပတ်စံငွေကိုဘယ်တော့မှမထီမဲ့မြင်မလေးမစားမလုပ်ပါနဲ့ပတ်စံကိုချစ်ပါပတ်စံကိုမျက်နှိုးပါပတ်စံကိုတွေ့တာပါပတ်စံကိုချစ်လို့ရှိရင်ပတ်စံကလည်းဓမ္မမိတ်ဆွေတွေကိုပြန်ချစ်ပါလိမ့်မယ်ပတ်စံကိုမျက်နှိုးရင်ဓမ္မမိတ်ဆွေတွေကိုပတ်စံကလည်းပြန်မျက်နှိုးပါလိမ့်မယ်ပတ်စံကိုမလေးမစားမလုပ်ပါနဲ့ပတ်စံကိုမလေးမစားမပြောပါနဲ့ပတ်စံကိုချစ်ပါလူတိုင်းဓမ္မမိတ်ဆွေများပတ်စံလိုအပ်တယ်
လူတိုင်းပတ်စံလိုအပ်တယ်တတ်ရှိလူသားတိုင်းပတ်စံလိုအပ်တယ်ပတ်စံမရှိလို့မရဘူးခမင်းမာနဲ့သွားစားပါလေအသက်ရှင်ဖို့ဘာနဲ့သွားစားမှာလဲပတ်စံမရှိဘူးဥမတောင်မှာတီလာဆောင်လို့ရတာတရားအားထုတ်ရင်တောင်မှာဥမတောင်မှာတီလာဆောင်လို့ရတာဆရာတို့ဟုတ်လားတရားအားထုတ်ရင်တော့ဥမတောင်မှာတီလာဆောင်လို့ရတာအဲ့တော့ပတ်စံကိုချီရင်ပတ်စံကိုခင်တွေပါပတ်စံကိုချီရင်ပတ်စံကိုညံ့နိုးပါကိုယ့်ရဲ့အတွေးထဲမှာကိုယ့်ရဲ့နှလုံးသားထဲမှာမကောင်းတဲ့အတွေးတွေကိုခုချိန်ကနေစပြီးရက်တော့မတွေးနဲ့တော့ရက်တော့ကိုဖြစ်ချင်တဲ့အရာတွေများများတွေးပင်ကိုဖြစ်ချင်တဲ့အရာတွေများများစဉ်းစားမင်းအချိန်ချင်းစဉ်းစားမင်းခဏခဏစဉ်းစားမင်းစိတ်မှာပါဝါရှိတယ်နော်ဆရာတို့တွေစိတ်မှာပါဝါရှိတယ်နော်ကိုဖြစ်ချင်တဲ့အရာကိုကိုရဲ့မသိစိတ်နှလုံးသားရဲ့နေခဏခဏချိန်ပန်များစွာတွေးလာလို့ရှိရင်အဲ့ဒီအရာကကိုဘွားတွေဝင်လာတာနော်အဲ့ဒါကြောင့်ဆရာကမကောင်းတာတွေကိုရက်ပါမကောင်းတဲ့အတွေးတွေကိုရက်ပါလို့ဆရာကအကြံဉာဏ်ပေးနေတာဘာလို့တော့ဆိုတော့မကောင်းတဲ့အရာတွေမကောင်းတဲ့အတွေးတွေကိုဆရာတို့တွေကများများတွေးနေမယ်ဆိုရင်ကိုရဲ့ဘဝတွေကိုအဲ့ဒီမကောင်းတဲ့အရာတွေကဆရာတို့ဘဝတွေကိုဝင်လာမှာနော်ငါအောင်မအောင်မြင်မမလားငါအဆင်ပြေပါမလားမသိဘူးငါဘလို့လုပ်ရမလဲမသိမကောင်းတာတွေများများတွေးနေမယ်ဆိုရင်စိတ်မှာပါဝါရှိတယ်ချိန်ဖန်များစွာတွေးလို့ရှိရင်အဲ့ဒီအရာကကိုယ့်ရဲ့ဘဝလေးကိုဝင်လာတာဖိတ်ခေါ်တယ်လို့ပဲဝင်လာတာ frequency ရှိတယ်ဆရာတို့ရဲ့စိတ်မှာမမြင်ရတဲ့ frequency ချိန်နှုန်းတွေရှိတယ်အဲ့ဒီချိန်နှုန်းတွေကအရန်အပြင်းနေမြတ်စွာဘုရားရှင်ကတိတ်ပံနီးကြအတိလင်းဟောကြားထားပြီးသားစိတ်သာဆောင်ရပါစိတ်ကအရန်တကိုးကြီးတယ်နော်လုတ်ပြီးဟဲ့ဆိုရင်ဘယ်သူမှတားလို့မရဘူးကြောက်ဖို့ကောင်းတယ်စိတ်ကအရန်ကြောက်ဖို့ကောင်းတယ်စိတ်ရဲ့ပါဝါစိတ်ဆုံးဖြတ်လိုက်ပြီဆိုဘယ်သူမှတားလို့မရဘူးအဲ့ဒါပါဝါစိတ်ရဲ့ပါဝါဒါကြောင့်ဆရာတို့တွေကမကောင်းတဲ့အတွေးတွေကိုခုချိန်ကနေစပြီးရက်မယ်ကောင်းတာတွေကိုဘွားတွေကိုရှောက်လာဖို့အတွက်ကိုကိုလိုချင်တာတွေကိုကားလိုချင်တဲ့သူကကားလိုချင်တယ်ကားလိုချင်တယ်ကားလိုချင်တယ်တစ်ချိန်လုံးတွေးတာတစ်ချိန်လုံးတွေးကားအကြောင်းကိုတစ်ချိန်လုံးတွေးနေတာသူဘာဖြစ်လာလဲကားရလာတယ်သူ့ဘွားလေးကိုကားဝင်လာတယ်လက်တွေ့နော်လက်တွေ့နော်အိမ်ပိုင်နေနေချင်တယ်ဟာငါအိမ်ပိုင်နေချင်တယ်အိမ်ပိုင်နေချင်တယ်အိမ်ပိုင်နေချင်တယ်အိမ်ပိုင်အရန်နေချင်တယ်အိမ်ပိုင်နေချင်းနေတစ်ချိန်လုံးတွေးနေတယ်သူတစ်ချိန်လုံးတွေးနေတယ်အထမင်းစားလဲအိမ်ပိုင်လိုချင်တယ်အိမ်ပိုင်လိုချင်တယ်အဲအိမ်နာတက်လဲအိမ်ပိုင်လိုချင်တယ်ရေချိုးလဲအိမ်ပိုင်လိုချင်တယ်ငါအိမ်ပိုင်နဲ့နေချင်တယ်အချိန်ချင်းထက်ခါထက်ခါတွေးနေတယ်စိတ်ပါဝါရဲ့တွန်းအားကြောင့်အဲ့ဒီလူဒီမကြခင်မှာအချိန်ကာလတစ်ခုကိုဆရာတို့ကြော်ဖြတ်ပြီးတဲ့အချိန်မှာအိမ်ပိုင်နေနိုင်သွားတယ်အိမ်ပိုင်ဝယ်နိုင်သွားတယ်အိမ်ပိုင်ဝယ်နိုင်မှုအခွင့်အရေးတွေ opportunity တွေအခွင့်အရေးတွေကလည်းသူ့ရဲ့ဘဝထဲဝင်လာတယ်ကိုကိုယ်တိုင်ကလည်းအလုပ်ကိုစူးစမ်းတယ်အားလုံးကဆက်ဆက်နေတာပြိဿတမုတ်ပတ်ဆက်ဝိုင်းအရာအားလုံးကဆက်ဆက်နေတာအကြောင်းရှိလို့အကျိုးဖြစ်တာအကြောင်းရှိလို့အကျိုးဖြစ်တာအကျိုးဖြစ်လာဖို့အတွက်အကြောင်းကိုဖန်တီးရတာလောကီလောကုတ္တရာကိုချိန်ဝင်ကြီးအောင်ဖြတ်တန်းရတာအရန်ခက်ခဲတယ်နော်အရန်ခက်ခဲပါတယ်ဆရာတို့ကလောကီနဲ့လောကုတ္တရာဆန့်ကျင်ဘက်ပါလောကီရဲ့လူလောကအရာတွေကတဏှာနဲ့ဖုံးလွှမ်းထားပြီးအယံပူလောင်ပါလေစန့်ကျင်ဘက်ပါ तू ကတဏှာကြီးလေအောင်မြင်မှုကြီးလေပဲလောကီကဆရာရှင်ထိုးပြီးပြောပြသွားတယ်เนาะနားလည်အောင်လောကုတ္တရာကကျတော့တဏှာလိုခြင်းတတ်မှတ်မှုတဏှာကိုဖြတ်ချပစ်တာကတ်တော့ဖြတ်ချပစ်တာဆရာတို့တွေကမလွယ်ဘူးเนาะလောကီလူလောကအရေးအရာတွေကကျတော့ဆွဲဆောင်တာတဏှာကိုအခြေခံပြီးတော့မှအောင်မြင်အောင်စူးစမ်းတာတဏှာမရှိရင်မအောင်မြင်နိုင်ဘူးလိုချင်တက်မှတ်စိတ်ကို तू ကလိုချင်တက်မှတ်စိတ်ကြီးမှခွန်အားကြီးမှဆရာပြန်ထိန်းတယ်နော်တရားအလင်းကိုလည်းဆရာပြန်ပြောတယ်နော်ပြန်တရားပြတယ်နော်တဏှာကြီးမှလိုချင်တက်မှတ်စိတ်ကြီးမှဘဝကပြန်အောင်မြင်လာတာအေးတစ်ဖက်မှာကလောကုတ္တရာမှာတရားမှာကျတော့ तू တဏှာကိုဖြတ်ချပစ်တာဆန့်ကျင်ဘက်အဲ့ဒီအရာကခုကဆန့်ကျင်ဘက်ချိန်ခွင်ညီအောင်ညီမြချင်းဖြစ်အောင်ချိန်ခွင်ညီအောင်ဘဲလန့်ညီအောင်အယံတရိထားရတယ်လောကီနဲ့လောကုတ္တရာနှစ်ဖြာကအယံတရိထားရတယ်ဘာလို့လဲဆိုဆန့်ကျင်ဘက်အရာကခု तू ကမလွယ်ဘူးနော်လုံးဝမလွယ်ဘူးနော်ဆရာတို့လုံးဝမလွယ်ဘူးနော်လောကီရေးရာကိုတောက်လျှောက်သွားမယ်ဆိုလို့ရှိရင်ဆရာတို့တွေက
အစွန်းရောက်သွားရောအတတွေကြီးမယ်မာနတွေကြီးမယ်လောဘတွေကြီးမယ်ငါဆိုတဲ့အစွဲတွေစွဲမယ်ကို့အတွက်တဖို့လည်းကြီးမယ်တို့စိတ်တွေဝင်လာဘာလဲဘာပါလာလဲအတတွေပါလာတာငါစွဲတွေပါလာအဲ့ဒါအစွန်းရောက်သွားတာလောကီရေးရာကြီးအစွန်းကိုရောက်သွားတာအဲ့လိုပဲလောကုတ္တရာတစ်ဖက်ကိုပြန်ကူးမယ်တရားလိုင်းကိုပြန်ကူးမယ်ဆိုပြန်တော့လေခန္ဓာရှိသေးတယ်လीဟုတ်လားဆရာတို့တွေခုကြည်နေတယ်ဓမ္မမိတ်ဆွေတွေလူလောကရဲ့အခက်ခဲတွေပြဿနာတွေရင်ဆိုင်ရအောင်မယ်လीကြော်ဖြတ်ရအောင်မယ်ဖြေရှင်းရအောင်မယ်ခမင်းစားဖို့အတွက်ဝမ်းစာဖြေရှင်းရအောင်မယ်လीဆရာတို့တွေဟုတ်လားလောကုတ္တရာကြည်ပဲအစွန်းရောက်ပြီးလိုက်မယ်ဆိုပြန်တော့လေလောကုတ္တရာကတဏှာကိုဖြတ်ချပစ်တာဖြစ်တဲ့အတွက်လုံးဝတောထွက်ရုံပဲရှိတော့တယ်တော်ထွက်တရားကျင့်ဖို့ပဲရှိတော့တယ်အဲ့တော့ဆရာပြောချင်တာကလောကီနဲ့လောကုတ္တရာကိုချိန်ဝင်ကြီးဖြတ်တန်းနိုင်ဖို့အတွက်ကအရန်အရေးကြီးတယ်အရန်တတိထားရတယ်မလွယ်ဘူးနော်စန့်ကျင်ဘက်အရာနှစ်ခုကလုံးဝမလွယ်ဘူးအဲ့ဒါကိုဒုံများကြည့်ရှုနေတဲ့ဓမ္မမိတ်ဆွေများကိုဆရာကပညာအလင်းလေးပေးတာပါခွန်အားပေးတာပါတရားလည်းမပြတ်ဖို့ဘဝကိုလည်းအရှုံးမပေးဖို့တရားလည်းမပြတ်ရဘူးဘဝကိုလည်းအရှုံးမပေးရဘူးဘဲလန့်ညီအောင်ဆရာတို့သွားရမယ်အဲ့တော့ခွန်အားလေးဆရာရဲ့အဖြတ်တောက်တည်းလည်းဝင်မြပြီးသွားပြီဘုဒ္ဓတရားလေးလည်းဆရာဝင်မြပြီးသွားပြီဆိုတော့ဆရာရဲ့နောက်ဆုံးမှာဒီမဟာသမယတုတ်တော်တစ္ဆာရည်စင်ဒိဋ္ဌံကျင့်စဉ်ကိုဝင်ရောက်ခြင်းနဲ့ဓမ္မမိတ်ဆွေတဦးချင်းစီတိုင်းကိုဆရာဖိတ်ခေါ်ပါတယ်ကြိုဆိုပါတယ်တေချာလေးဆောင်ရန်ရှောင်ရန်နေဆရာတင်ပေးပါမယ်နော်တစ္ဆာရည်စင်ဆရာရည်တစ္ဆာရည်စင်ဒိဋ္ဌံကျင့်စဉ်ကျင့်ကြံအားထုတ်ခြင်းပါလေလို့ဓမ္မမိတ်ဆွေများအားလုံးဆရာဖိတ်ခေါ်ပါတယ်ဝင်ရောက်ကြည့်ရှုနေတဲ့ဓမ္မမိတ်ဆွေများနောက်မှဝင်ကြည့်မဲ့ဓမ္မမိတ်ဆွေများလည်း share လေးတစ်ချက်နဲ့ကုသိုလ်ယူပေးပါ share တစ်ချက်နဲ့ကုသိုလ်ယူပေးပါနော်မဟာသမယသုတ်တော်ကြီးကိုတကယ်ပါလုံးပြန်ပွားစီပင်လာအောင်ဆရာကစွမ်းဆောင်နေပါတယ်လှုပ်ဆောင်နေပါတယ်နော်ဒီတစ္ဆာရည်စင်ဒိဋ္ဌံကျင့်စဉ်ကိုဝင်ရောက်ခြင်းနဲ့ဓမ္မမိတ်ဆွေများအားလုံးကိုဖိတ်ခေါ်ပါတယ်ကြိုဆိုပါတယ်ဆရာကနေပြီးတော့မှလှိုက်လိုက်လေးလေးနဲ့မေတ္တာစေတနာထားပြီးတော့မှကူညီပေးမယ်လမ်းပြပေးမယ်အကြံဉာဏ်တွေတည်သလောက်တက်သလောက်ဆရာကအကြံဉာဏ်တွေလမ်းပြပေးမယ်ဆရာကသင်ပေးမယ်ပြောပေးမယ်နော်အဲ့တော့ဟိုးအရင်လောင်းလောင်းအကိုအရင်တော့ဆရာဖြေဖို့လွတ်သွားတဲ့ဓမ္မမိတ်ဆွေတွေမက်ဆေ့ချာမှာဖြေဖို့လွတ်ခဲ့တဲ့ဓမ္မမိတ်ဆွေတွေကွန်မန့်တွေမှာမေးထားတာဆရာပြန်မဖြေလိုက်နိုင်တဲ့ဓမ္မမိတ်ဆွေတွေကိုဒီနေရာကနေအနူးအညွတ်လေးစားစွာတောင်းပန်ပါတယ်ဆရာကပြန်ဖြေပေးနေပါတယ်တေချာကွန်မန့်တွေကိုပြန်စစ်တယ်မက်ဆေ့ချာတွေကိုပြန်စစ်ပြီးဆရာပြန်ဖြေပေးနေပါတယ်စိတ်မဆိုးကြပါနဲ့အရင်တော့ဖြေဖို့လွတ်သွားတဲ့မေးထားတာကိုပြန်မဖြေလိုက်နိုင်တဲ့ဓမ္မမိတ်ဆွေများရှိခဲ့တယ်ဆရာတွေ့ရတယ်ကွန်မန့်တချို့တွေ့ရတယ်စိတ်မဆိုးကြပါနဲ့ဆရာလူတိုင်းအပေါ်မှာစေတနာထားပါတယ်နိဗ္ဗာန်စွာဆိုင်ဝံခொနည်းတာသမီတွေအပေါ်မှာမေတ္တာထားပါတယ်စေတနာထားပါတယ်အခုသိကျင်နေဆိုရင်ကြိုဆိုပါတယ်မေတ္တာတရားအစစ်မှန်နဲ့လက်တွဲခေါ်ပေးနေပါတယ်ဒိဋ္ဌံကျင့်စဉ်အောင်မြင်လာဖို့အတွက်လောကီလောကုတ္တရာနှစ်ဖြာအကျိုးအောင်မြင်လာဖို့အတွက်ကိုဆရာကလမ်းပြတွဲခေါ်ပေးနေပါတယ်တချို့ဓမ္မမိတ်ဆွေတွေအတွက်ကငွေချင်းမလို့စီးပွားဥစ္စာဂုံပါကသနာမလိုအပ်တော့ဘူးဘာရှာနေကြလဲတရားရှာနေကြတာအဲ့လိုဓမ္မမိတ်ဆွေလူတန်းစားတွေလည်းရှိတယ်နော်ဆရာမသူတို့ပတ်စံချမ်းသာတယ်ပတ်စံရှိတယ်တို့များဓမ္မမိတ်ဆွေတချို့တချို့တော့ဓမ္မမိတ်ဆွေတွေကပတ်စံချမ်းသာတယ်အလွာတွေရှိတယ်သူတို့အတွက်ငွေမလိုဘူးသူတို့အတွက်ဂုံမလိုဘူးသူတို့လိုချင်တာတရားကိုပဲလိုချင်တာအဲ့ဒီဓမ္မမိတ်ဆွေတွေအတွက်လည်းတို့များဓမ္မမိတ်ဆွေများကိုဖိတ်ခေါ်ပါတယ်ဘာလို့ဖုန်ကြီးမဝက်တာလဲတဲ့အချိန်မကြသေးလို့ပါအချိန်ကြရင်ဝက်မှာပါအချိန်တန်လာလို့ရှိရင်ကျွန်တော်ရဲ့နောက်ဆုံးထွက်သက်မှာအချိန်တန်လာလို့ရှိရင်တန်ခဘောင်ကိုကျွန်တော်အပြီးဝင်ရောက်မှာပါကျွန်တော်ရဲ့နောက်ဆုံးအချိန်မှာတန်ခသာသနာဘောင်ကိုကျွန်တော်အပြီးဝင်မှာပါတန်ခအပြီးဝတ်မှာပါဘုန်းကြီးအပြီးဝတ်မှာပါအချိန်မတန်သေးလို့ပါအချိန်မကြသေးလို့ပါအဲ့တော့အဋ္ဌကံဝင်ခြင်းနဲ့ဓမ္မမိတ်ဆွေများအားလုံးကိုဖိတ်ခေါ်တယ်မစင်ကြမှာဆွေးနွေးနိုင်တယ်နိဗ္ဗာန်ကုန်ပစ္စည်းတွေဝယ်သည်ဖြစ်စေမဝယ်သည်ဖြစ်စေရတယ်เนาะဝယ်မှမဟုတ်ဘူးเนาะဒီတစ္ဆာရည်စင်ရွှေခွက်တွေပရီးတွေเนาะပရီးတွေငွေဝင်တိတ်ရှိပရီးတွေမဝယ်လဲရတယ်လာခဲ့မစင်ကြမှာလာခဲ့ဆရာကူညီပေးမယ်เนาะဘလို့ကြင့်ရတယ်ဘလို့ဆောင်ရံရှောင်ရံနေဘလို့ကြင့်ကြံအားထုတ်ရတယ်လမ်းညွန်ပေးမယ်စေတနာမေတ္တာနဲ့ဆရာကလမ်းညွန်ပေးမယ်ဝေကံနှွေးထွင်းစာနဲ့ကြိုးစိုးတယ်
ပစ္စည်းတွေဝယ်မှမဟုတ်ဘူးမဝယ်လဲရတယ်မဝယ်လဲလမ်းညွန်ပေးမယ်အဓိကပါလေတို့ဓမ္မမိတ်ဆွေတွေကိုဆရာကတန်မိုးထားတယ်တို့ဓမ္မမိတ်ဆွေတွေကိုဆရာကဘဝတွေအောင်မြင်စေခြင်းနဲ့ပြည့်လည်စေခြင်းနဲ့ဒါဆရာရဲ့စေတနာအစစ်မှန်ပဲနိဗ္ဗာန်သောစိုင်းဝန်းရဲ့ခုနှစ်ရက်သာသမီပေါ်မှာထားတဲ့စေတနာအစစ်မှန်ပဲဒါကြောင့်မလို့ရွှေမလို့ဘူးငွေမလို့ဘူးဂုံတိတ်ခါမလို့ဘူးအန်တီတို့အတွက်ကအဲ့ဒါတွေအဆင်ပြေတယ်အန်တီတို့လိုချင်တာတရားပဲဆိုတဲ့ဓမ္မမိတ်ဆွေများလည်းဖိတ်ခေါ်ပါတယ်ကျွန်တော်တိတလောက်တက်တလောက်ဝေမျှပေးလို့ရပါတယ်ဆွေးနွေးပေးလို့ရပါတယ်လမ်းပြပေးလို့ရပါတယ်ကျွန်တော်ဒီမဟာသမယတုတ်တော်ကြီးကြောင့်မလို့တရားညံနေပွင့်ခဲ့တာပါမဟာသမယတုတ်တော်ကြီးကြောင့်မလို့လိမ္မာယဉ်ကျေးခဲ့တာပါမဟာသမယတုတ်တော်ကြီးကြောင့်မလို့လူတွေကိုပြန်ပြီးတော့မှတရားပြနိုင်တာပါကိုယ်တိုင်ကြင်ကြံအားထုတ်တဲ့အတွက်နိဗ္ဗာန်သောဆိုင်ဝန်ကတရားပြနိုင်ခဲ့တာပါအဲ့တော့နိဗ္ဗာန်ကုန်ပစ္စည်းတွေဝယ်မှမဟုတ်ဘူးမဝယ်နိုင်တဲ့ဓမ္မမိတ်ဆွေများလည်းဖိတ်ခေါ်ပါတယ်မက်ဆန်ဂျာမှာဆရာကဖိတ်ခေါ်ပါတယ်ကြင်ကြံခြင်းနဲ့ဆရာကြီးကျမတို့ပြောပြပါအားထုတ်ခြင်းနဲ့နှွင်းနှွေးထွေးထွေးနဲ့မိသားစုပုံစံမျိုးနှွင်းနှွေးထွေးထွေးနဲ့ဆရာကတေချာလေးလက်တွဲခေါ်ပေးပါတယ်တေချာလေးဆွေးနွေးပေးပါတယ်ဘာလို့လဲအားလုံးကိုဖျားကိုအာကိုပြီးတော့မှအလုတ်ကြိုးစားပြီးတော့မှအားလုံးကိုအဆင်ပြေစေခြင်း ਨੇ ချောင်းချောင်းလဲစွာနဲ့မချမ်းသာရင်တော့မချမ်းသာရင်တော့ချောင်းလဲစေခြင်း ਨੇ ပြည်လဲစေခြင်း ਨੇ ဝိုင်းရည်တွေလူမှုရေးပြဿနာတွေချောင်းလဲစေခြင်း ਨੇ ဆရာကနော်ဒါကြောင့်မလို့ဆရာစီမှာပရီးတွေမဝယ်လဲရတယ်လာခဲ့ပါရင်းစင်ရွှေခွက်တွေမဝယ်လဲလာခဲ့ပါဖိတ်ခေါ်ပါတယ် messenger မှာလာမေးပါဆွေးနွေးပါဆရာစေတနာထားပြီးတော့ပြောပြပေးနေတယ်နော်ခေါင်းလောင်းမဝယ်လဲကိစ္စမရှိဘူးခေါင်းလောင်းနေဆရာကြီးခေါင်းလောင်းကျမကတော့ခေါင်းလောင်းလည်းမဝယ်နိုင်ပါဘူးလာခဲ့အတိတ်ကကျင့်လို့ရတယ်ဆရာဖိတ်ခေါ်တယ်လာခဲ့နော်ဆရာကြီးကျမကတော့ကျွန်တော်ကတော့ကျမကတော့ဆရာကြီးပဒီမဝယ်နိုင်ပါဘူးပဒီကဈေးများနေလို့ပါပဒီမဝယ်နိုင်ပါဘူးဆရာကြီးကျမအတိတ်ကကျင့်စဉ်လေးတည်ကျင်ပါတယ်လာခဲ့လမ်းညွန်ပေးမယ်နိဗ္ဗာန်ပစ္စည်းတွေဝယ်မှမဟုတ်ဘူးဆရာလမ်းညွန်ပေးမယ်စေတနာပါနိဗ္ဗာန်ဆိုဆိုင်းဝန်းရဲ့စေတနာပါခုနှစ်ရက်သာသမီတွေပုံမှာထားတဲ့စေတနာအမှန်ပါနော်ကိုယ့်ရဲ့နိဗ္ဗာန်ပစ္စည်းတွေဝယ်မှမဟုတ်ဘူးမဝယ်လဲလာခဲ့ဖိတ်ခေါ်တယ်နွေ့နွေ့ထွေထွေဖိတ်ခေါ်တယ်ကြိုးဆိုတယ်လူတယောက်ဘဝပြည်လည်သွားလို့ရှိရင်အယံပီတိဖြစ်ရတယ်လူတယောက်ဘဝအောင်မြင်သွားတယ်အဋ္ဌံကျင့်စဉ်ကျင့်လိုက်လို့အစဉ်ပြေသွားတယ်တရားထူးတရားမြတ်တွေရသွားတယ်ဆိုအယံပီတိဖြစ်ရတယ်အဲ့ဒီပီတိကပတ်စံနဲ့တန်ဖိုးဖြတ်လို့မရဘူးအဲ့ဒီမေတ္တာတရားကဆရာတို့တွေပတ်စံနဲ့တန်ဖိုးဖြတ်လို့မရဘူးတန်ဖိုးအယံကြီးတယ်ဟောတော့လူတွေရဲ့နှလုံးသားထဲကနေလာတဲ့မေတ္တာတရားကိုနော်ဟယ်လိုလိုချင်တယ်ပရီးလိုချင်တယ်ဆိုလဲရတယ်ရောင်းပေးတယ်ဆရာကပို့ဆောင်ပေးနေတယ်နော်မဝယ်နိုင်ဘူးဆရာကြီးကျွန်တော်တို့ကျမတို့ကတော့မဝယ်နိုင်ဘူးဆိုရင်လည်းလာခဲ့ဖိတ်ခေါ်တယ်နော်ရေစင်ရွှေခွက်ကလေးကမှိန်သွားလို့တဲ့ရတယ်ဆရာပြောပေးမယ်နော်ဆရာကမက်ဆန်ဂျာမှာလာပြောပေးပါရေစင်ရွှေခွက်ကလေးကမှိန်သွားလို့တဲ့ဓမ္မမိတ်ဆွေများတို့များဓမ္မမိတ်ဆွေများကဆရာတို့ဒီရေစင်ရွှေခွက်ကလေးကိုလေဖော့နေပဲတိုက်နော်တန်ဖတ်နဲ့မတိုက်နဲ့နော်ဒီရေစင်ရွှေခွက်ကလေးကိုဆရာတို့တွေကတန်ဖတ်နဲ့တိုက်လို့မရဘူးနော်မက်ဆန်ဂျာမှာလာပြီနော်တစ္စည်းမာကျင်တဲ့ဓမ္မမိတ်ဆွေတွေကမက်ဆန်ဂျာမှာလာပြီးနော်ဆရာတို့တွေဒီရေစင်ရွှေခွက်ကလေးကတန်ပတ်နဲ့တိုက်လို့မရဘူးနော်ဖော့နဲ့ဆေးနော်ဖော့လေးနဲ့ဆေးပေးပါနော်ဖော့လေးနဲ့ဆေးပေးပါတကယ်လို့အရောင်ကျွတ်သွားလို့ရှိရင်ဆရာနီလန်းလေးညွန်ပေးမယ်နော်ဘာပြန်လို့ရလဲဆိုတော့နီလန်းလေးရှိတယ်နီလန်းလေးညွန်ပေးမယ်နော်အရောင်ကျွတ်သွားရင်ဆရာကိုလာပြောပေးပါနော်တန်ပတ်နဲ့လုံးဝမတိုက်ပါနဲ့ဓမ္မမိတ်ဆွေများနော်ဒီရေစင်ရွှေခွက်ကလေးကိုတန်ပတ်နဲ့မတိုက်နဲ့နော်ပြီးတော့ဒီရေစင်ရွှေခွက်ကလေးကပစ္စည်းပြတ်ပါတော့မယ်ပစ္စည်းတစ်ခါပြတ်လို့ရှိရင်ဆရာတို့တွေက6လလောက်ကြာပါတယ်เนาะပစ္စည်းပြတ်ပါတော့မယ်မကြခင်မှာပစ္စည်းပြတ်ပါတော့မယ်ဆရာတို့တွေเนาะအဲ့တော့မှာကျင်လို့ရှိရင်ဆရာမက်ဆန်ဂျာကိုကြွခဲ့ပါမှာလို့ရပါတယ်မကြခင်ပစ္စည်းပြတ်ပါတော့မယ်เนาะဒီပဒီလေးတွေလေတိတ်ချီတင်ထားတဲ့ငွေဝင်ပဒီလေးတွေလေဆရာတို့မကြခင်ပစ္စည်းပြတ်ပါတော့မယ်เนาะလမ်းကြောင်းတွေပိတ်နေတဲ့အတွက်ကုန်စည်လမ်းကြောင်းတွေပိတ်နေတဲ့အတွက်မကြခင်မှာပဒီလေးတွေပစ္စည်းပြတ်ပါတော့မယ်เนาะအဲ့တော့ဓမ္မမိတ်ဆွေများကနိဗ္ဗာန်ကုန်စည်လေးတွေမှာကျင်နေဆိုရင်ဆရာ့မက်ဆန်ဂျာမှာဆက်သွယ်ပေးပါနော်နော်မခေါင်းလောင်းလေးနော်ဒါလေးကဆရာရေးတဲ့ဒီကလက်ကလေးကဘာလုပ်တဲ့ဟာလေးလေတဲ့ဆရာ့ကိုပြောကြတယ်ခေါင်းလောင်းတင်တာပါလို့နော်ခေါင်းလောင်းတင်တဲ့ဟာလေးနော်ကလက်ကလေးကနော်အဲ့တော့ဆရာဆိုင်ဝန်းကနေပြီးတော့မဟာတပြတ်တုတ်တအုပ်ဝယ်ယူပူဇော်သူတိုင်းကို
ဆရာတော်ဖျားကြီးအိုင်မုံဆရာတော်ဖျားကြီးရဲ့ဓာတ်ပုံ A4 size ဓာတ်ပုံလက်ဆောင်ထည့်ပေးနေတယ်နော်မာသမ ्या တုံးတအုပ်ဝယ်ယူပူဇော်သူတိုင်းကိုအိုင်မုံဆရာတော်ဖျားကြီးဓာတ်ပုံလက်ဆောင်ထည့်ပေးနေတယ်နော်ဓမ္မမိတ်ဆွေမူးနာဆရာပစ္စည်းပို့လိုက်ပါပြီဘန်ကောက်ကိုပစ္စည်းပို့လိုက်ပြီနော်နပတ်နေရောက်လာလိမ့်မယ်เนาะဘန်ကောက်ကိုဆရာပစ္စည်းပို့လိုက်ပါပြီเนาะအပြည့်အဝဆရာတာဝန်ယူပါတယ်เนาะရှမ်းပြည်ကိုပို့ပေးပါတယ်ပို့ပေးပါတယ်တနိုင်ငံလုံးပို့ပေးတယ်เนาะတနိုင်ငံလုံးလည်းပို့ပေးတယ်ထိုင်းကိုလည်းပို့ပေးတယ်မလေးရှားကိုလည်းပို့ပေးတယ်ကျန်တဲ့နိုင်ငံတွေပို့လို့မရအောင်เนาะထိုင်းကိုလည်းပို့ပေးတယ်မလေးရှားကိုလည်းပို့ပေးတယ်တန်ဆာကားတွေကတော့ဈေးနည်းနည်းတက်တယ်เนาะဒေါ်လာဈေးတက်သွားတဲ့အတွက်တန်ဆာကားတွေတော့ဈေးများမယ်เนาะဓမ္မမိတ်ဆွေများအဲ့တော့တို့များဓမ္မမိတ်ဆွေများကမာဂျင်နဲ့ဆိုရင်တနိုင်ငံလုံးကိုပို့ဆောင်ပေးနေပြီ Royal Expert နဲ့ပို့ဆောင်ပေးနေတယ် Delivery နဲ့ပို့ဆောင်ပေးနေတယ်ပစ္စည်းရောက်ရှိမှုအပိုင်းမှာဆရာကအပြည့်အဝဆရာတာဝန်ယူတယ်နော်အပြည့်အဝတာဝန်ယူတယ်တူတူရေမင်္ဂလာပါဓမ္မမိတ်ဆွေဆရာ့ Messenger မှာဆက်သွယ်ပေးနော်ပြေပါတယ်ဂျိုးဖြူတဲ့နှက်ပင်တဲ့အခါခေါင်းလောင်းတီးလိုက်တယ်ဆရာအဆင်ပြေလာတယ်ပြေပါတယ်ရပါတယ်နှက်ပင်ရင်လည်းတီးလို့ရတယ်နှက်ပြန်ပို့ရင်လည်းတီးလို့ရတယ်နော်နှက်ပင်တဲ့အခါတီးလို့ရပါတယ်နော်နှက်ပို့တဲ့ခါလဲကျားတို့တွေတီးလို့ရပါတယ်နော်အဲ့တော့နိဗ္ဗာန်ကုံမှာမှာကျင်တဲ့ဓမ္မမိတ်ဆွေများက Messenger မှာကြွားရောက်ပေးပါနော်ရတယ်ရတယ်အဆင်ပြေအဲ့နှက်ပင့်နှက်ပို့တဲ့အချိန်တီးပါလို့ခေါင်းလောင်းလေးရနော်ဟုတ်ကဲ့ပါဟုတ်ခင်တနာတင့်ဓမ္မမိတ်ဆွေမင်္ဂလာပါဆရာ့ Messenger မှာဆက်သွယ်ပေးနော်Messenger မှာဆက်သွယ်ပြီးနော်ဟုတ်ကဲ့အဲ့ဆိုရင်ဆရာတို့ဒီ like ကလေးကို share တစ်ချက်နဲ့ကုသိုလ်ယူပေးပါနော် share တစ်ချက်နဲ့ကုသိုလ်ယူပေးပါထိုင်းနိုင်ငံကနေကြည့်နေတဲ့တို့များဓမ္မမိတ်ဆွေများထိုင်းနိုင်ငံကိုပို့ဆောင်ပေးနေပါပြီတန်ဆာခါတော့ဆရာတို့ဈေးကြီးတယ်နော်တန်ဆာခါကတော့နည်းနည်းဈေးများပါတယ်ဆရာတို့ထိုင်းနိုင်ငံကိုပို့ဆောင်ပေးနေပါပြီနော်ထိုင်းကဓမ္မမိတ်ဆွေများမှာနိုင်ပါပြီနော်နှစ်ပတ်အတွင်းရောက်တယ်နော်ပစ္စည်းနှစ်ပတ်အတွင်းရောက်ပါတယ်နော်အဲ့တော့ပစ္စည်းရောက်တဲ့ဒီဆရာကတာဝန်ယူမှုတာဝန်ခံမှုအပြည့်အဝတာဝန်ယူပေးပါတယ်နော်โอเคအဲ့တော့ဒီနေ့ည like ကလေးလေးတနိုင်ကြော်သွားပြီအားလုံးပဲဆုတောင်းမယ်เนาะဆရာကို share ပေးကြပါเนาะကုသိုလ်များများရအောင် share ပေးကြပါလို့เนาะနောက်လည်းတန်ဖိုးရှိတဲ့အရာတွေဘ ഹു တုတရစေတဲ့အရာတွေဆရာရဲ့ page ကနေအမြဲတမ်းဝင်မြပေးသွားမယ်เนาะမလိုအပ်တဲ့အရာတွေကြီးတဲ့သူတွေတန်ဖိုးမရှိတဲ့အရာတွေအချိန်ကုန်တဲ့အရာတွေဆရာမပြောဘူးစိတ်ချခရီးပေးတယ်เนาะဓမ္မမိတ်ဆွေတွေကိုတန်ဖိုးထားတယ်ဓမ္မမိတ်ဆွေတွေကိုချစ်တယ်တန်ဖိုးထားတယ်ဆရာเนาะတံမိုးမရှိတဲ့အရာတွေဆရာမပြောနော်ဘုဒ္ဓတရားဆရာလေးတွေဝေမျှပေးမယ် live ကိုကြည့်လိုက်တာနဲ့တံမိုးရှိတဲ့အတိတ်တရားတစ်ခုကိုရတဲ့ဟာလေးတွေပဲဆရာဝေမျှပေးမယ်မြဲတယ်နော် YouTube မှာလည်းကြည့်လို့ရတယ်နော်ဆရာ YouTube လည်းရှိတယ်နော် YouTube channel လည်းရှိပါတယ် YouTube မှာလည်းဝင်ကြည့်လို့ရတယ်နော်အားလုံးပဲဆုတောင်းမယ်နော်နေသားသမီးပေါင်းထိမဲ့ခလုတ်နောက်ဆုတ်ပါစေလာမဲ့ဘေးဝေးပါစေထိမဲ့ခလုတ်နောက်ဆုတ်ပါစေလာမဲ့ဘေးဝေးပါစေခொနည်းသားသမီးပေါင်းထိမဲ့ခလုတ်နောက်ဆုတ်ပါစေလာမဲ့ဘေးဝေးပါစေဆရာဆုတောင်းပါတယ်မိသားစုတွေမိသားစုတွေအားလုံးအထူးသဖြင့်အခြေခံလူတန်းစားတွေအားလုံးเนาะအောက်ခြေလူတန်းစားအခြေခံလူတန်းစားတွေအားလုံးအမြန်ဆုံးဒုက္ခတွေကနေကျော်လွှားနိုင်ပါစေတရားဆောက်ရှောက်ပါစေဖျားဆောက်ရှောက်ပါစေတိုင်းသူပြည်သားရဲ့နှလုံးသားများအမြန်ဆုံးဖျားတရားသာသနာရဲ့စွမ်းအားကြောင့်နှလုံးသားတွေအမြန်ဆုံးအေးချမ်းတဲ့ဘဝတွေနေရက်တွေအချိန်တွေပိုင်ဆိုင်နိုင်ပါစေမိသားစုတွေပြန်လည်ပြီးပျော်ရွှင်တဲ့ဘဝတွေရပါစေစီးပွားတွေပြန်လည်တက်ပါစေဒုက္ခတုခတွေအမြန်ဆုံးသာသနာရဲ့အဆောက်ရှောက်ကြောင့်နှကောင်းနှမျက်များရဲ့အဆောက်ရှောက်ကြောင့်အမြန်ဆုံးဒုက္ခတွေကနေလွတ်မြောက်ပါစေလို့ဆရာဆိုင်ဝမ်းကနေတတိုင်းတပြည်လုံးကိုတကယ်ပါလုံးကိုမေတ္တာပို့တာပါတယ်မေတ္တာပို့တာပါတယ်မေတ္တာပို့တာပါတယ်သာဓုသာဓုသာဓုအားလုံးပေးပို့တဲ့မေတ္တာကိုလည်းဆရာဆိုင်ဝမ်းရနေခံယူပါတယ်အေးချမ်းပါစေအားလုံး
တပီတော့ like ကိုကြည်နေတဲ့တန်ဃာတော်များဆရာတော်များတန်ဃာတော်များအားလုံးကိုလည်းတပီတော့ဆိုင်ဝမ်းကနေရှ िख ိုးဥခိုင်ကတော့လိုက်ပါတယ်ဖရာမင်္ဂလာညချမ်းလေးပါ